ရန်ကုန်မြို့စမ်းကြောင်းမြို့နယ်ကျွန်းတော်ကျောင်းတိုက်တော်ကြီးဝင်းတွင်ရှိအေမရီတိုင်းဟင်္သာရမြို့မဟိဒာယုံကျောင်းတိုက်ဗရဏတ်နာယကဓမ္မနုဓမ္မမဟာဒွါရနိကာရတေရသမသာသနာပိုင်အဘိဓဇမဟာရတ္ထဂုရုဗဒန္တဣန္ဒရိယတပတ်တက်တော်ရှိဆရာတော်ဘုရားကြီးဤယာပြည့်အကျိုးပူဇော်ပွဲအဖြစ်ဓမ္မပူဇနိယအခါကာလ၌သဒ္ဒါတဆွမ်းသမျှလူဒန်းကြရသောဒါနကောင်းမှုကုသိုလ်ကံစေတနာသောတိဇေသောတိလတံဖြစ်သောသီလကောင်းမှုကုသိုလ်ကံစေတနာပွားများအထုတ်ကြစေဖြစ်သောဘာဝနာကောင်းမှုကုသိုလ်ကံစေတနာအဖျားများတို့ကြောင့်ဤနေ့ဤရက်ဤအချိန်ခါကာလမှစ၍အန္တရခသိဘိက္ခသိကြောင်းကြခသိယောဂခတ်သိမ့်ဗျာပါဒခတ်သိမ့်တို့မှကင်းစင်၍မိမိတို့၏သီလသမာဓိပညာသိက္ခာသုံးရပ်ကိုကောင်းစွာဖြည့်ကျင့်နိုင်ကြပြီလျင်အလိုရှိရာတောင့်တအပ်သောမအိုရာမနာရာမသိရာမမွေးရာမကွင်းရာဖြစ်တဲ့နိဗ္ဗာန်သို့မရောက်ရောက်အောင်မရရအောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်လွယ်နိုင်ကြသည်ဖြစ်စေ တရားတော်နာသူတော်ကောင်းပေါင်းတို့ကျေးဇူးတော်ရှင်ဘုဟုဆရာတော်ဘုရားကြီးဉာဏ်တော်ကိုပူဇော်သောအဖြစ်ပရိသသမုတ်ပတ်တရားရတာများကိုယုံကြည်စွာယူပွားကြပါစေသူတော်ကောင်းတို့Bye.
တရားတော်နာကြွရအောင်လမ်းကြတော့ယောဂီသူတော်စင်များအားလို့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းအပေါင်းနဲ့ပြည့်စုံနိုင်ကြပါစေစိတ်နှလုံးအေးချမ်းသာရစွာဖြင့်လူဘဝရကလူပိသအောင်ဗုဒ္ဓသာသနာတော်ကြီးနဲ့ကြုံတွေ့ကြသာသနာနဲ့တွေ့ကြုံနှက်အောင်ကိုဘဝကိုအကောင်းဆုံးအမောမြတ်ဆုံးဆွမ်းဆောင်နိုင်သူတွေဖြစ်ကြပါစေလို့ရှိဦးစွာမေတ္တာပို့သပေးလိုက်ပါတယ်နော်မှန်ပါဗျာတရားဝဲမစခင်တရားမဟုတ်ခင်အနေငယ်ဒုရကကမတွေကိုစကားပြောခွင့်တောင်းပန်ခွင့်ပြုပါနော်မှန်ပါဗျာအဲ့ဒါဦးဇင်းနေနေယခုလက်ရှိခန္ဓာကတရားဟောနိုင်လောက်အောင်ကြံ့ခိုင်မှုမရှိသေးပါဘူးမှန်ပါဗျာအဲ့တော့ယေမမအနေငယ်တရားရရှိထားတာနဲ့ဦးဇင်းတို့အထက်ပမာကြီးအခုချိန်ဆိုရင်တကယ်တော့ဒီရက်ဟာကချင်ပြည်နယ်မိုးကောင်မိုးကြီးမှာဟောနေတဲ့ရက်ပါ။အဲဒါပဲကျမရဲ့ရှင်နေရအဲ့ဒီလိုအဲ့ဒီဘက်ဒီကလမ်းမဆက်ပြေခက်ခဲကြမ်းနေပါလေ။ဒီတော့ဥစဉ်ရခန္ဓာကမလိုက်နိုင်တော့အဲ့ဒီတရားပွဲတွေကိုစကိုင်းတိုင်းအထက်ပိုင်းနဲ့ကချင်ပြည်နယ်တရားပွဲစဉ်တွေဒီနေ့နားလည်ရပါတယ်အဲ့တော့ခုလဲကျေးဇူးရှင်မဟာဒွါရခိုင်သာသနာ့ဘုရားတော်ကြီးရဲ့ယာပြိဝိနည်းပွဲမှာဆရာတော်ဘုရားများရဲ့ဩဝါဒဆန္ဒအတိုင်းအဲဦးဇင်းနေနေဒီနေ့ဒီနေ့ဓမ္မသနာပြည်မော်ကိုလာပြီးတော့ကျေးဇူးရှင်ဆရာသမားဆရာတော်များကိုလာပြီးတော့ပူဇော်ရဲ့ရခြင်းဖြစ်ပါတယ်ဒီတော့ဦးဇင်းတခုတောင်းပန်နေတာကဒုရဂာဓမ္မတွေကြာဖို့မျောနေထားသလိုအရင်နေ့ညမှာပေါ်လေဒီနေ့ညဘုရားပြန်ညဘောအင်တိုင်းအားတိုင်းစိတ်လိုက်မှန်ပါတော့ဥစဉ်ခေါ်နိုင်မယ်ဘောပါဘူးအဲ့ဒီတွေကြိုပြီးတော့တောင်းပန်ပါလေနော်မှန်ပါပါဘုရားအလုံးသားလည်းပြပါအဲ့တော့တရားခေါ်ပြီးရင်15မိနစ်တရားထိုင်မယ်အဲနောက်ပိုင်းမေတ္တာကိုသစ္စာဆိုနဲ့ရည်စက်ချဖို့ဥစဉ်ရဲ့ဤတော်မောင်ကသာသနာပြုပဲဤတော်မောင်ကအကူအညီပြုပြီးတော့ဆောင်ရွက်ပေးပါလိမ့်မယ်နော်ကဲကောင်းပြီအဲ့တော့ဒီနေ့ကျင်းပါတဲ့ယေဗရီနိုင်ဟေသရမြို့မဟိတရုံကျောင်းတိုက်ကဗရဏနာယကဓမ္မနုဓမ္မမဟာဒွါရနိက္ခာရဒေသသမသာသနာပိုင်ဆရာတော်ဘုရားကြီးဖြစ်တော်မူသောအဘိဓဇမဟာရထဂုရုဗဒ္ဒလအိန္ဒရိယသဘာတတော်ရှင်ဆရာတော်ဘုရားကြီးရဲ့ယာပြီးအကျိုးတော်မွေးနေ့ပူဇော်ဝဲကြီးကိုဒီနေ့ဦးဇင်းနဲ့တို့ဒုရဂရမတွေအားလုံးပူဇော်ခွင့်ရကြပါပြီ။အဲ့တော့ပူဇော်ခွင့်ရတဲ့ခိုက်ကလေးမှာဦးဇင်းစိတ်ကူးတဲ့မှာပေါ်လာခဲ့တယ်။ဂျေဇုဆက်ရှင်တဲ့တရားလေးကဂျေဇုဆက်တော်မဲ့တရားကပေးစွမ်းနိုင်သူကိုမှတောင်းပါလို့ခေါင်းစဉ်ပေးထားပါတယ်လေပေးစွမ်းနိုင်သူကိုမှတောင်းပါဒါတရားခေါင်းစဉ်အဲ့ဒီမှာစောစောကသူတော်ကောင်းတို့မေတ္တာပို့တဲ့စကားတွေမှာထည့်ပြောလိုက်ကြလေးရှိလူဘဝရခဲ့လူပိကအောင်ဗုဒ္ဓသာသနာတော်နဲ့တွေ့ကြသာသနာနဲ့တွေ့ကြုံနှက်အောင်စွမ်းဆောင်နိုင်သူတွေဖြစ်ပါစေလို့စောစောကမေတ္တာမပို့လိုက်ပါဘူး။ပို့ပါပါဗျာ။အဲ့ဒီစကားမှာစွမ်းဆိုတာကတလုံးဆောင်ဆိုတာတလုံးစွမ်းဆိုတာလုံနိုင်တယ်၊ကြိုင်နိုင်တယ်၊လုံနိုင်စွမ်းရှိတယ်၊ကြိုင်နိုင်စွမ်းရှိတယ်ဆိုလိုတာကအခုလူဘဝတို့တော်ကောင်းတို့ဥစဉ်တို့အလုံးလူဘဝမရဘူးလားရပါတယ်ခင်ဗျာလူဘဝမှာလူပိသအောင်ဆိုတော့
ကိုကိုကိုလူချင်းဝတ်သိက္ခာတရားတွေနဲ့ညီအောင်အခုလောကလယ်မှာကျင်လည်နေကြတော့တာယသမီးရေစီဝါရေလူမှုရေကိစ္စဝဝမရှိဘူးလားရှိပါရဲ့ဗျာအဲ့ဒီဘယ်လိုကိစ္စမျိုးပဲရွတ်ဆောင်ရွတ်ဆောင်လူပိသအောင်ကျင့်နိုင်တဲ့အစွမ်းရှိရမှာပါဗျာနော်စကားတစ်ခုပြောတာပဲအကုသို့ဖြစ်အောင်ပြောလို့လည်းရတယ်ကုသို့ဖြစ်အောင်ဓမ္မနုဓမ္မပฏิပတ်တိဆိုရယ်တရားနဲ့လျော်အောင်ပြောလို့လည်းရတယ်တရားနဲ့မလျော်အောင်ပြောမယ်ဆိုရင်လည်းရပါတယ်ခင်ဗျအဲ့တော့အခုတော်ကောင်းတို့ဦးဇင်းတို့တွေဘဝယက်တည်နေကြတဲ့အခါကျင်လည်နေရတဲ့ဒီဘဝလောကရန်ဘုံတိုင်းတွေကိုရေဆိုင်ကြတဲ့ဘလုံးမုံတိုင်းကြံကြံလောကရံဘလို့ပဲလာလာကိုလူဘဝသိက္ခာလေးမယုတ်ယော့မပြည့်စည်အောင်ကျင့်နိုင်သူကမှဒါစွန့်တဲ့လူကိုခေါ်တယ်ယတနာတစုံတရားကျုံနေတရားနဲ့လျော်အောင်ဖြည့်ရှင်းနိုင်စွမ်းရှိတယ်ဟောအဲ့ဒါစွမ်းရှိတဲ့ပုဂ္ဂိုလ်နော်တရားနဲ့လျော်အောင်မဖြစ်ရှင်းနိုင်ဘူးဆိုဒီပုဂ္ဂိုလ်မှာအစွမ်းတတ္တိရှိပါဘူးမစွမ်းနိုင်တဲ့ပုဂ္ဂိုလ်ဒါကြောင့်သူတော်ကောင်းတရားကိုစွမ်းနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်မှန်ပါပါဘုရားဟုတ်ကဲ့ပါဘုရားလောကဓာတ်ဆိုတာလွတ်တယ်မှန်ပါပါဘုရားလောကသန္တရာစဝိုင်းထဲမှာကျင်လည်နေကြတဲ့တတ္တဝါတွေဆိုရင်ပွင့်တော်မူသွားတဲ့တို့ဂေါရမဗုဒ္ဓအပါဝင်ဘုရားရှင်ကိုတော်မြတ်တို့တောင်းမှဘယ်ဘယားမှာလောကတာမလို့ပါဘုရားခန္ဓာရှိသည်၍တန်တရာရှိသည်မှန်ပါဗျာတန်တရာရှိသည်၍လောကတာရှိနေတယ်ဒီတော့ဘုရားရှင်ရဲ့ယဟန္တာရှင်မြတ်တို့ကြတော့လောကတံကိုတရားနဲ့လျော်စွာရင်ဆိုင်နိုင်စွာရှိစွမ်းနိုင်မှန်ပါဗျာအဲ့တော့တော်ကောင်းလို့လေကိုကိုကိုစွမ်းနိုင်လူတွေဖြစ်အောင်ဘုရားပါဘုရားဟုတ်ကလားဟဲ့ဘုရားအဲ့ကျဦးစင်းကခုတရားဟောတိုင်းပူဇော်နေကြဩဝါဒပါတိမောက်ဒေသနာနဲ့ပူဇော်ဥမာပါဒါပေမဲ့ဒီစကလုံးလေးနှလုံးကိုတော်ကောင်းလို့နှလုံးသားတွေကိုဦးစင်းသိထားမြင်ထားတဲ့အဓိပ္ပာယ်လေးဒီနော်မြဝေပေးခြင်းလို့ခုစွမ်းဆိုတာကတလုံးနော်အခုစွမ်းကိုသဘောပေါက်ပြီလားဟုတ်ပါပြီစွမ်းတဲ့သူနော်စကားတစ်ခုပြောတယ်ကုသိုလ်ဖြစ်အောင်ပြောတယ်မေတ္တာနဲ့ပြောတယ်ကရုဏာနဲ့ပြောတယ်စကားပဲမှန်ပါပြီအဲ့ဒီထဲမှာရဲရဲဆဲဆဲပရုသဝါစာတွေနဲ့နိဗ္ဗာန်ကဆပြောတယ်နိုင်ချက်စီနင်းပြုမှုတယ်နိုင်ချက်စီနင်းဖြည့်ရှင်းတယ်အကုသိုလ်မှုတွေလုပ်တယ်ဒါလည်းစကားမမပါဘုရားနော်ကာယကံဝစီကံမနောအရှိဟုတ်လားရှိပါဘုရားသိကျဲကြီးမပြောပါဘူးပြောရင်ဒါနဲ့တရားတစ်ပုဒ်ပြီးသွားတယ်မမပါဘုရားစွန့်ကိုကိုကိုသူတော်ကောင်းတရားလူပိသအောင်ရွတ်ဆောင်နိုင်စွန့်ရှိရမမပါဘုရားသာသနာဝင်ပိသအောင်ဗုဒ္ဓဘာသာဝင်နေပိသအောင်ဗုဒ္ဓဘာသာဆိုရင်ဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်မြတ်စွာဘုရားရှိကိုရောမြတ်ကြီးဆုံးမထားတာမရှိဘူးရှိပါဘုရားဧသဝပပသာအကရဏအစရှိတဲ့ဩဝါဒပါတိမောက်ဒေသနာခဏနေကြားပါနော်ပါပါဘုရားကဲဒီတော့အားလုံးပါဠိပဲလုပ်လို့ကာယကံပဲလုပ်လို့ဝစီကံပဲလုပ်လို့မနောကံပဲလုပ်လို့ငါတို့ဟာဗုဒ္ဓဘာသာဝင်နေဆိုတာမမိရော့ပဲနဲ့ဗုဒ္ဓဘာသာဝင်ပိသတဲ့စကားပြောမယ်ဗုဒ္ဓဘာသာဝင်ပိသတဲ့အလုပ်ကိုလုပ်မယ်ဗုဒ္ဓဘာသာဝင်ပိသတဲ့အကျံကိုကျမ်းမယ်ဆိုတဲ့အစွမ်းတတ္တိမျိုးအဲ့တော့လူပိသအောင်ရွတ်ဆောင်နိုင်စွာသာသနာနဲ့တွေ့ကြုံနှက်အောင်သာသနာတွင်သာပိသအောင်ရွတ်ဆောင်နိုင်စွာရှိရမယ်။နောက်ဆုံးဆိုရင်သာသနာဝင်ပိသဖို့ဆိုရင်ဝိပဿနာအလုပ်တွေအားထုတ်နိုင်စွာရှိတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်။အဲ့တော့စွမ်းသူတွေဖြစ်အောင်ကြိုးစားပါ။မှန်ပါဗျာ။နောက်ဆောင်။ဘာလဲ?ဆောင်ပါဗျာ။ဆောင်ထား။စွမ်းနေဆိုတာတစ်ကြိမ်တစ်ကြိမ်အောင်မြင်သွားရုံနဲ့ဒါစွမ်းနေလူလို့ပြောလို့ရပါတယ်ရပါပါဘုရားသို့တော့ဆောင်းဆောင်းဆိုတာကကိုလုံနိုင်စွမ်းအစွမ်းတတ္တိကိုတစ်ကြိမ်တစ်ခါ
ဘယ်အတုံးချရမှာလားဘဝတသက်တာဆောင်ထားရမှာဘဝတသက်တာဆောင်ထားရမှာတကယ်လောကထဲမှာပြောသလိုဒီကိုယ်ဒီတက်နဲ့လောဟိုကိုယ်ကြတော့ဟိုတက်နဲ့လောမဖြစ်စီရဘူးဟုတ်ပါဘူးခင်ဗျာအပြောင်းလဲမရှိဘဲနဲ့နော်ကိုယ့်ရဲ့ကိုခြင်းသိက္ခာတရားကိုအသက်ပင်သေးတော်ညာနဲ့လူပိသရေးကျင့်ဝတ်ကိုအပြည့်မခံဆောင်ထားတာသာသနာရဲ့အဆုံးအမကိုအယုတ်ရော့မခံဘူးဆောင်ထားမှန်ပါဗျာဟုတ်ပြီနော်မှန်ပါဗျာလောကဓာတ်ကြီးဘလို့ပဲဂျုံဂျုံရာထူးထန်ထန်ဒရဆောင်တော်လကောင်းလတ်လာဘကြောင့်တော်လကောင်းနော်ချေပေါ်ကြော်ချမ်းမှုကြောင့်တော်လကောင်းကိုကြည့်နေတဲ့တရားတွေဆောင်ထားတဲ့တရားတွေကိုအပြည့်စီမခံဘဲနဲ့အမြဲတစေဆောင်နေတာကိုစွန့်ဆောင်နိုင်သူလို့တလူခေါ်တယ်။မှန်ပါဗျာ။အဲ့ဒီနှလုံးလုံးကိုအတိတ်ပဲတက်ဝင်ပြီးတော့ဒီနေ့ပေးလိုက်တဲ့တရားကောင်းစဉ်အပါလေ။ပေးစွန့်နိုင်သူ။ဘုမတ်တောင်းပါဟုတ်ပါလား။မှန်ပါဗျာ။ဒါကတော့ရသော်မြတ်ရှင်ကိုရမကြီးသာဝတိပီဇေတုံအကြောင်းတော်မှာဟောခဲ့တဲ့တရားမှာအဲ့ဒါနောက်ပိုင်းလာပါလိမ့်။ယေလောလောစေတော့ဘယ်လိုစွန့်ဘယ်လိုဆောင်ရမလဲ။ဘာဒီငါတို့စွန့်ဖို့လိုတယ်။ဘာဒီဆောင်ဖို့လိုတယ်လို့သိရအောင်။ရှင်တော်ဘုရားမြတ်စွာဘုရားရှင်တိုင်းဟောကြားခဲ့တဲ့ဆုံးမခဲ့တဲ့ဆုံးမလေးဦးစွာနာကြားရင်းနဲ့ပူဇော်ကြအောင်ဇူးနော်။သဗ္ဗပပတ္တအကရဏံကုသလသဥပသံဗဒသစိတ်တပရိယောဓပနံဣဒံဗုဒ္ဓနာသာသနံခန္တီပရမံတဘောတိတိခာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနဟိပပစီတောပရူပဂတိနသမနောဟောတိပရံဝိဟေခယံတောအနုပဝါဒောအနုပကတောပါတိမောခိသသံဝရောမတိညုဒာသဗတ္တသမိန်ပန္တင်သသယနာတနံအဓိစိတ်တိသအာယောကောဣဒံဗုဒ္ဓနာသာသနံသဗ္ဗပပတအလုံးစုံသောအကုသိုလ်ကိုယံအကရဏံအခြင်းမပြုတ်ခြင်းခြင်းသည်၎င်းကုသလတကုသိုလ်ကိုယာဥပသံပဒာအခြင်းပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောဓမ္မနံအခြင်းမိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအထိရှိ၏ဣဒံဤအလုံးစုံသောမကောင်းမှုအကုသိုလ်ကိုမပြုခြင်းကုသိုလ်ကောင်းမှုတို့ကိုပြည့်စုံစေခြင်းစိတ်ကိုဖြူစင်စေခြင်းအစရှိသောအဆုံးအမတရားတို့သည်ဗုဒ္ဓနာဗုဒ္ဓနံရှိရှိပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနံအဆုံးအမတော်သည်ခန္တီတိတိခာတိခံခြင်းဟုဆိုအပ်သောခန္တီခန္တီတိခံခြင်းခန္တီသည်ပရမံမြတ်သောတပောအကျင့်သည်နိဗ္ဗာန်ကိလေသာမငြိမ့်အေးခြင်းနိဗ္ဗာန်ကိုပရမံမြတ်၏ဟု၍ဗုဒ္ဓနာမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြကုန်၏ပရုပဂါတိသူရမအသက်ကိုသတ်ဖြတ်လေရှိသောသူသည်ပပစီတော်ယဟန်မြည်သည်ဝါကိလေသာယံသူအောင်ဝဲယူနိုင်သူသည်နဟိဟောတိစင်စစ်မဖြစ်ဝိဟေထပရံသူရမကိုဝိဟေထယံတော်ကိုစိတ်နှလုံးပင်မန်းအောင်ညှင်းမှန်းနှိပ်စက်လေရှိသောသူသည်တမနောယဟံမြည်သည်ဝါဗုဒ္ဓဤတပိသာသာဝကမြည်သည်ဝါစိတ်နှလုံးငြိမ့်အေးချမ်းသာသူသည်နဟောတိမဖြစ်အနုပဝါတော်မဆွဆွဲမကဲ့ရဲ့ခြင်းသည်၎င်းအနုပဂါတော်မငြင်းစေမတပ်ဖြတ်ခြင်းသည်၎င်းပါတိမောက်ခေ
အကြီးမူဖြစ်သောပါတိမောက္ခသီလ၌တံဝရောစကောင်းစွာစောင့်စည်းခြင်းသည်၎င်းဗတ္တသမိန်စံဘောဇဉ်၌မတ္တဉ္ညတာစအတိုင်းရှိကိုတိတိဤအဖြစ်သည်၎င်းဗန္တင်စတယနာတနံစိတ်ငြိယဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအဋ္ဌိအဋ္ဌိစိတ်ဤစိတ်ကိုအစိုးရခြင်းတည်းဟူသောအဋ္ဌိစိတ်တသိခာဗဒ၌အာယောဂောစလုံးလပြုခြင်းသည်၎င်းအဋ္ဌိရှိဣဒံဤအဆုံးမတရားတို့သည်ဗုဒ္ဓံနပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားတို့ဤသာသနံကြီးစွာသောအဆုံးမတော်သည်ဟူ၍ဗုဒ္ဓံနလူတို့ဤထိပ်ပံယဟန်တို့ဤဇယဖြစ်တော်မူသောရှင်တော်ဗုဒ္ဓမြတ်စွာဘုရားသည်ဝရမိကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ပါပြီသတည်းကဲအလုံးမြတ်ခုကြားနာလိုက်ရတာကတော့ဩဝါဒပါတိမောဝေဒနာလို့ခေါ်ပါတယ်။ဘာလဲလဲ။ဩဝါဒပါတိမောဝေဒနာအဲ့ဒီပါတိမောက္ခေသနာတော်ကိုဘသူဟောခဲ့တာလဲမြတ်စွာဘုရားမြတ်စွာဘုရားဒါပေမဲ့ဒီနေရာမှာသူတော်ကောင်းတို့နားလည်ရမှာကဗုဒ္ဓနာဗုဒ္ဓနံဒီမှာဗုဒ္ဓဆိုတဲ့စကားလုံးမပါဘူးလားပါပါတယ်ခင်ဗျာဗုဒ္ဓဆိုရင်တို့ကဘယ်လိုသိခါလဲမြတ်စွာဘုရားလို့သိခါအဲ့ဒီမှာသူတော်ကောင်းတို့တူပြီးမှဗုဒ္ဓဆိုတဲ့စကားလုံးဒီဗုဒ္ဓတိတိဗုဒ္ဓတစ္ဆလေးပါးမြတ်တရားကိုဆရာမကုသယံမူညံတော်မြတ်ဖြင့်ကိုတော်တိုင်းထိုးတွင်အောင်မြင်သိမြင်တော်မူတာကိုပါခေါ်လေဗုဒ္ဓမြတ်စွာဘုရားလောကမှာဘုရားဗတ္တစုပွင့်ပြီလေဘင်္ဂဝါလူတေစုကအလုံးပြောဘုရားဗတ္တစုပွင့်ပြီလေဘင်္ဂဝါလူတေစုကဟုတ်တယ်ဒီကဘာမှာကောဒီကဘာမှာ၄စုပွင့်ပြီးပြီနောက်တစ်ဘာစုပွင့်ဟုတ်လောကမှာအမြတ်ဆုံးကဘာဟာဘုရား၅စုပွင့်တဲ့ကဘာအဲ့ဒါကိုဗတ္တကဘာလို့ခေါ်ပါတယ်အဲ့ဒီချက်ပူပွင့်နိုင်တဲ့ကဘာအခုသူတော်ကောင်းတို့ဘုရား၅စုပွင့်တဲ့အမြတ်ဆုံးသောကဘာမှာလူဖြစ်နေကြတယ်အပြင်မြတ်သောပုဂ္ဂိုလ်တွေဖြစ်အောင်စွမ်းဆောင်ကြဖို့တယ်မသိသိပါရဲ့ဗျာကိုကိုကိုမမိတ်လိုက်ကြပါနဲ့မှန်ပါဗျာပဇိတုတို့ဗုဒ္ဓဘာသာဝင်นี่အဲ့ဒီကိုတံဘိုးကိုကိုမိတ်နေကြတို့ជីမာတဲ့ဆုံးရှုံးမှုတွေရင်ဆိုင်နေကြရတာလို့မှတ်ထားမှန်ပါဗျာအဲ့တော့ဒီနေ့တော့ပဇိင္ကပလင်ပေါ်မတက်ခင်ကလေးကရေတက်တော်ရာပြည့်ဖြစ်တော်မူတဲ့တက်တော်ရှိနော်သာသနာ့ပိုင်းဆရာတော်ဘုရားကြီးရဲ့ဩဝါဒကိုခံယူပြီးတော့ပြင်ပေါ်တက်ရတော့အလွန်စိတ်နှလုံးမှာဦးစင်းမှာပီတိတွေဖြစ်ဘာလို့ဆိုတော့ကိုကညီကိုမြဆုံးမခဲ့တာကိုဆုံးမမဲ့လို့တွေးဦးစင်းကသိပြီးပြောကိုဆရာတော်ကြီးကပြင်ပေါ်မတက်ခင်ဆုံးမလိုက်တယ်ဓမ္မကတိကဆိုတော့ကွာတဲ့ပြောရဆိုတော့ခက်တယ်ကွာဒါပေမဲ့ဓမ္မကတိကတွေဆိုတာကလမ်းသွားနေတဲ့ပုဂ္ဂိုလ်ဥပမာနဲ့ပြောရရင်လမ်းသွားနေသုံးမျိုးတဲ့ဆရာတော်ကြီးအမိန့်ရှိတဲ့ဒါဦးစင်းရခဲ့တဲ့ဩဝါဒလေးကိုသူတော်ကောင်းတို့ပြန်ပြီးတော့ပွေငှက်ပေးတာနော်မှန်ပါဗျာမိရသားလို့သွားခြင်းပါတယ်လေမိရသားလို့သွားခြင်းပါဗျာနံပါတ်1ကကားလို့သွားခြင်း2ကကားလို့သွားခြင်းပါဗျာအဲ3ကတော့နတ်ခတ်တာယာသွားခြင်းပါလေလက်တာတော့ပါပါဘုရားကျေးဇူးရှင်ဒွါရသာသနာပိုင်ဆရာတော်ကြီးကဦးစင်းကိုဒီအဆုံးမှနေပြင်ပေါ်မတက်ခင်ပြေးလိုက်ပါပါပါဗျာမိသားဆိုတာကတော့သူ့တန်တန်းပေါ်မှာသူ့လမ်းကြောင်းသူ့သွားတာဖြစ်တော့လမ်းကြောင်းပေါ်မှာဘာရှိနေလို့မှရှောင်မှာဘ
ဟုတ်ဘူးသူကရှောင်ရိုးတင်းရိုးထုံးစံမရှိဘူးအကုန်နင်းသွားမှာပဲဟုတ်ပြီနော်တိုက်ဆရာရှိတိုက်သွားမယ်နင်းတရားရှိနင်းသွားမယ်ကုလန်းကိုရှင်းထားဖို့လိုတယ်အတားမိယထားသွားနီးနော်ဘသူမှကယူမဆိုင်ဘူးသူလမ်းကိုပဲသူသွားမယ်ဘာရှိရှိနင်းချေသွားမှာပဲနောက်ဒုတိယကဘောတော်ကားလူဆိုတာကရှေ့ရလာတဲ့ကားလည်းမရှောင်ရဘူးလားရှောင်ရပါဗျာရှေ့ရလျှောက်နေတဲ့လူတွေဆိုင်ကယ်တွေစပိန်တွေလည်းရှောင်ရပါဗျာနောက်ဆုံးအစင်မပြေရင်လဲလန်းချောင်းကတောင်ချမောင်းတိုင်ရင်ရှောင်ရပါဗျာရှောင်တိန်ပြီးသွားတဲ့နီးကတမျိုးဆိုတော့ဘီတော့သိပ်မတွင်ဘူးပေါ့တို့တော့အန်ဒီရတော့ပြန်တာပေါ့ဒါနမနစ်နောက်နံပါတ်3ကလက်ကတရားတွေဆိုတာကိုကောင်းကင်မှာဂျိုတွေရှိတယ်နော်အဲ့ဒီဂျိုတွေကိုကြည့်ပြီးတော့မိထမိတ္တပိတ္တမေထုံကရကဆိုပြီးတော့ယာတိကွင်းနေဒီနက္ခပေးတဲ့ဆရာတွေတွေ့ကြချက်ကြတယ်ဆိုတာနက္ခဆိုတာအဲ့ဒီကျေတရားနက္ခတွေကသူလမ်းကြောင်းသူ့ကိုအချိန်မှန်မှန်သွားဟုတ်ကဲ့နော်ဒါပေမဲ့သူလမ်းကြောင်းသူသွားတဲ့နေရာမှာဘယ်သူနဲ့မှထိခိုက်ပြီးရင်ဘုသူဘုသူမှနှောင်ဖွဲ့ထားခြင်းလဲရှိဘူးလွတ်လွတ်လပ်လပ်ကိုလမ်းကြောင်းကိုအတိန်အဆောင်မရှိဘဲနဲ့အတိုက်ခိုက်မရှိဘဲနဲ့သွာလာတာကိုနက္ခတရားသွာခြင်းဆိုတော့ဘယ်သွာခြင်းကကောင်းတယ်ကောင်းမှလေးညာရှိတယ်ဒါကြောင့်မို့ရန်ကုန်ပြီးဉာဏ်တရားဟောမှာသိကြောက်ဘာလို့ဆိုတော့ပညာရှိတယ်ကြီးနေကြတာဟိုးရနော်ဟုတ်ပါတယ်ကျေးဇူးရှင်ဆရာတော်ကြီးကမောင်သူမင်္ဂလာရေတဲ့နံပါတ်3နက္ခတရာလို့သွားခြင်းနဲ့ဒီနေ့တရားဟောပေးပါခင်ဗျာဆိုရင်ရှားတယ်ဆိုရင်ရှားတယ်ဆရာတော်ကြီးအဲတော့တော်လိုက်ကြတာစီစံတို့တကဓမ္မတွေရတယ်ဒီလမ်းမဲ့လျှောက်လို့ပြောတယ်ခံယူပါမယ်ခင်ဗျာအဲ့ဒါနဲ့ဆရာတော်ကြီးကိုလျှောက်ပါနဲ့မှားလာပါဗျာဆိုရင်တော့မမှုပါနဲ့တပည့်တော်ပါလဲနိုင်ရိုးတွေအဲဟုတ်ပါဦးရင်ပတ်တွေနားနေလို့เนาะဘာလဲမှာအတိုက်အခိုက်မခံနိုင်လို့တပည့်တော်လွတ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 ်လတ်လတ်နတ်ခတရားလို့ဟောပါမယ်ခရားလို့เนาะအာမဗန္ဒီခံလာတယ်အဲတော့ဘာမှပြောဘူးကကိုနားလည်တယ်လို့ယူကြအဲတော့သဗ္ဗပမ္ပတအာကရဏံသဗ္ဗအလုံးစုံသောပပတမကောင်းမှုတို့ကိုယံအာကရဏံအခြင်းမပြုခြင်းခြင်းသည်၎င်းမပါဘူးလားပါပါဘုရားအေးမကောင်းမှုအကုသို့မှန်သမျှကိုမလုံးကြနဲ့ဦးဇင်းတို့မပြောခဲ့ဘူးလားပြောခဲ့ပါတယ်အေးပြောထားပြီးသားရှိတယ်အဲ့ဒါဘယ်သူစကားပြောထားပါဘုရားတဆူရဲဣန္ဒံယေဆုံးမတရားတို့သည်ဗုဒ္ဓံနပွင့်တော်မူပြီးကြကုန်သောကိင္ဃဝါလူသဲစုမကပွင့်တော်မူတဲ့သဗ္ဗညုတ္တရှင်တော်မြတ်ဖရာတို့ဤသာသနံအဆုံးမတော်သည်ဗုဒ္ဓနာသာသနံလို့ပြောလိုက်ရင်တဆူတဲ့အဆုံးမတာမဟုတ်ဘူးတဲ့အဲ့တော့အခုဦးသင်းတို့ဂေါရမမြတ်စွာဘုရားရှင်ကိုရောမြတ်ကြီးပွင့်တော်မူရာကာလဖြစ်တဲ့အတွက်ယခုအချိန်မှဂေါရမရှင်တော်ဗုဒ္ဓထက်မြတ်တဲ့ပုဂ္ဂိုလ်ရှိပါဘူးဗျာ။သာတဲ့ပုဂ္ဂိုလ်ရှိပါဘူးဗျာ။ထူးချွန်တဲ့ပုဂ္ဂိုလ်ရှိပါဘူးဗျာ။ရှိပေမဲ့အထူးချွန်ဆုံးအသာဆုံးအမြင့်မြတ်ဆုံးပုဂ္ဂိုလ်ကြီးကဒါငါအဆုံးမပဲလို့မပြောဘူး။ရှိပါဘူးဗျာ။သဗ္ဗပါပတ္တံအခရဏံကုသလတဥပသမရာသစိတ်တပရိယောတပနံဣတံဗုဒ္ဓနာသာသနာမပြောလားပြောပါရဲ့ဣတံဤဆုံးပါတို့သည်ဗုဒ္ဓနာရှေးရှေးပွင့်တော်မူပြီးရကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားတို့ဤသာသနာအဆုံးမတော်သည်လို့ဘောရမရှင်တော်ဘုရားကဒီလိုပြောတယ်ပြောပါရဲ့တကယ်လို့သူအဆုံးမလို့ပြောခြင်းဣတံမမသာသနာနော်ဒီဆုံးမတရားငါဘုရားရဲ့မင်းတို့ဘုံမှာကြီးစွာသောအဆုံးမတော်သည်လို့ဒီလိုပြောမှာပေါ့အခုတော့ငါအဆုံးမလို့ပြောသလားဘုရားရှင်တိုင်းရဲ့အဆုံးမလို့ပြောတယ်ဘုရားရှင်တိုင်းရဲ့အဆုံးမပါဘုရားအဲ့ဒီဦးဇင်းတို့ဘုံတော်ကောင်းတို့အလေးအမြတ်ပြုတယ်မပြုတယ်ပြုတယ်ပါဘုရားအေးအလေးအမြတ်ပြုစီထက်ပြုပါဘုရားပို့ပြီးတော့အလေးအမြတ်ပြုရမယ်ဒီလိုပြုစီခြင်းတို့မြတ်စွာဘုရားကငါအဆုံးမလို့တော့မပြောဘူးမှန်ပါပါဘုရား
ဘုရားရှင်တိုင်းရဲ့အဆုံးပါဘုရားဂျိနတ်တလားဂျိနတ်ပါဘုရားဒါပေမဲ့မကောင်းမှုမှန်သမျှလုပ်ပါဘုရားဟုတ်ပြီကုသလသာဥပသမရာကုသလသာယံကုသိုလ်ကောင်းမှုကိုယံဥပသမရာအကျင့်ပြည့်စုံစေခြင်းသည်၎င်းဆိုတော့ကောင်းမှုကုသိုလ်ကိုပြည့်စုံအောင်လုပ်အောင်ပဲဘယ်လိုလုပ်ရမလဲကောင်းမှုကုသိုလ်ကိုပြည့်စုံအောင်လုပ်အောင်အဲ့တော့အရင်တုန်းကဦးဇင်းတို့သင်ထားတယ်မကောင်းမှုမှန်သမျှလုပ်ပါဘူးကောင်းမှုမှန်သမျှလုပ်ပြအောင်လုပ်မသိဘူးလားသိပါတယ်ဗျာအခုဒီလိုလေးမှပြည့်စုံအောင်လုပ်ဘယ်လိုလုပ်မလဲပြည့်စုံအောင်လုပ်ဘာဖြစ်လို့ဆိုအခုတော်ကောင်းတို့မှာကောင်းမှုကုသိုလ်တွေလိုအပ်တယ်လို့ဟာလိုအပ်ပါတယ်ဗျာအလုံးအလုံးလိုအပ်ပါတယ်ဗျာလိုသလားလိုပါတယ်ဗျာဘာလို့လိုဒီဘယ်လိုပြီးဘယ်လိုပါဗျာပတ်စံလိုခြင်းတဲ့ပုဂ္ဂိုလ်တွေကလည်းပတ်စံရဖို့လိုမလိုလိုပါရဲ့ဗျာအဲ့ဒီပြဿနာလည်းမရှိပါရဲ့ကုသိုလ်ကုသိုလ်ကောင်းပြီကုသိုလ်ရှိပါရဲ့အဖြေရရှိရှိလေးကုသိုလ်ရှိပါရဲ့ဒါနမျိုးစိတ်မရှိဘဲနဲ့ရှာကြတဲ့လောက်ရှာမယ်ငမွဲဖြစ်ကြမှာတက်ပါပါဘုရားဟုတ်ပြီနော်ပါပါဘုရားဒါဖြင့်ဥစ္စာပစ္စည်းတွေတဲ့ကောင်းမှုလိုပါရဲ့ဗျာအနာရောဂါကင်းဖို့ပါပါဘုရားပစ္စံရှိုံနဲ့မှမပြီးပဲ။အာရောဂျံပရမလာဘဆိုရင်ကောင်းမှုကုသိုလ်ကောင်းမှုအဲကျမ်းမာရေးကောင်းမှစီစဉ်ဥစ္စာတွေခံစားနိုင်မှာပေါ့။မှန်ပါဗျာ။ကုသိုလ်မင်္ဂလာတို့ခဏခဏကြိုးပဲ့ကမ်းနေလှုပ်ချင်တိုင်းလှုပ်လို့မရဘူး။ဒါလည်းဘာလို့နေလို့ကုသိုလ်လုပ်ရပါဗျာ။အမှုသူများတယ်လို့ဆိုတော့နော်တိလမကောင်းရတော့ဟိုနာကျိုးလိုက်ဒီနာပြဲ့တော်တော်တဲ့နော်နလန်မထအဲ့ဒါဘာဖြစ်လို့လို့ဆိုတော့တိလကောင်းမှုတွေလိုမှုတွေကိုခင်ဗျားတို့အတိုက်ခတ်နေလို့ရှိတယ်ရှိပါရဲ့ဗျာအနောက်ရှင်လေးတွေရှိပါရဲ့ဗျာအဟံတာလေးရှိပါရဲ့ဗျာဘာဖြစ်လို့တိလတိလခင်မကောင်းတာဟုတ်ပါဘူးဗျာလူတွေမကောင်းတာဟုတ်ပါဘူးဗျာဘယ်သူမကောင်းတာတိလတိလကုသိုလ်အကြောင်းမပြည့်စုံအကြောင်းမပြည့်စုံရင်ကုသိုလ်မပြည့်စုံပါဘူးဗျာ။ဒါပေကောင်းမှုကုသိုလ်တွေလိုအပ်မလိုပါ?လိုအပ်ပါတယ်ဗျာ။ဒါနဲ့ငွေချေးဥစ္စာအတွက်လည်းလိုတယ်။ကျမ်းမာရေးအတွက်လည်းလိုပါတယ်ဗျာ။ရာဟုကုန်သိထင်ပေါ်ကြော်ကြားမှုအတွက်ကောလိုပါတယ်ဗျာ။ဒီလိုလိုတယ်လိုတယ်။အဲ့တော့လောကီစည်းစိမ်၅ပါးအယုံကာမဂုဏ်တွေခံစားဖို့ရောကုသိုလ်ကောင်းမှုလိုအပ်မလိုပါ?လိုအပ်ပါတယ်ဗျာ။ဟုတ်ပြီ။နောက်ဆုံးဦးဇင်းတို့တော်ကောင်းတို့ရဲ့ပန်းတိုင်ကပါလေ။နိဗ္ဗာန်ပါဗျာ။နိဗ္ဗာန်။အဲ့တော့နိဗ္ဗာန်မရောက်ချင်းကုသိုလ်ပြည့်ပြီလို့ပြောလို့။ပြည့်ပါဗျာ။မရောက်ဘူးတဲ့ကုသိုလ်ကောင်းမှုလုပ်နေတဲ့တွေဒါသေချာမှတ်ထားပါနော်။ပြည့်ပါဗျာ။အဲ့တော့ဦးဇင်းကဒါအရရမှာဦးဇင်းတို့လှည့်ပြီးတော့ဟောလာခဲ့တဲ့နေရာမှာအဲဒီနေ့ဒီရှိကစွာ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 နဲ့ပေါ်နေတဲ့အခွဲကနေတရားဝဲတွေလိုက်လာဘူးတော့သူတို့သိအဲသိနေတော့သူတို့ပေါ်တော့နောက်ကလူတွေအတွက်ကခပ်ပေါ့ပေါ့ဖြစ်သွားကြတယ်။မှန်ပါပါ။နော်ပေါ့ပေါ့ဖြစ်သွားရင်ရသင့်သလားမရပါဘူး။မရဘူးဖြစ်လေ။အဲ့တော့အလုပ်တော်တော်ကောင်းလို့ဥစဉ်လို့ကုသိုလ်ကောင်းမှုတွေရှိဖို့လိုအပ်မလိုအပ်လိုအပ်ပါတယ်ဗျာ။ဘယ်ရောက်ဖြစ်ရလဲ။ဘယ်ရောက်ဖြစ်ရလဲ။မမေ့မလေးရောက်မှာတော့လား။မှန်ပါဗျာ။နိဗ္ဗာန်ဆိုတဲ့ပန်းတိုင်ကိုမရောက်မချင်းကိုယ်ဦးဇင်းတို့တော်ကောင်းတို့ဘုရားဘာသာဝင်ဒီမှာပန်းနိုင်ရှိမရှိရှိပါတယ်ဗျာပန်းနိုင်ရပါလေရှိပါဗျာနိဗ္ဗာန်မရောက်ချင်းကိုဖြည့်နေတဲ့ကုသိုလ်တွေပြည့်ပြီလို့ပြောလို့မရပါဘူးဗျာကိုဦးဇင်းတို့ကြောက်ခဲ့ဦးပါတယ်ဦးဇင်းကတော့စကားတစ်ခွန်းကြားလဲကိုပိုင်ညာနဲ့စဉ်းစားတယ်စာတစ်လုံးဖတ်လဲကိုပိုင်ညာနဲ့တွေးခေါ်တယ်ဒါကြောင့်ငယ်ငယ်ကဦးဇင်းတို့ဟိုးတွေဖွားတယ်ပြောတာခဏခဏကြောက်ရတယ်။အေးမင်းတို့ကြိုးစားကြကြိုးစားကြငါတို့ကတော့သိပြောပြီငါတို့မှဘုရားလည်းတည်ပြီးပြီးကြောင်းလည်းဆောက်ပြီးပြီးသိမ့်လည်းဆောက်ပြီးပြီးဘုရားတကားကြောင်းတကားသိမ့်တကားယဟန်တကားယဟန်အမမြေးလေးမြစ်တွေမြေးတွေမြစ်တွေအထိရှင်ပြုတ်ပြီးပြီးငါမလုပ်ဘူးတဲ့ကုသိုလ်ရှိတော့ဘူးတဲ့တို့ကသိမယ်ဆိုရင်သိပြောပြီးတဲ့ပ
ြည့်ပြီလို့သူတို့ကပြောတယ်။အဲ့တော့ဦးဇင်းတို့ကလည်းငငယ်ရဒီလောက်ပဲသိတာဆိုတော့အေးငါလည်းကြည်လိုက်ရင်ဖခင်တဲမဲကြောင်းဆောင်မဲသူတို့ပြောတယ်လို့ပြောနိုင်အောင်ကြိုးစားမယ်ဒီလောက်ပဲသိတာ။မှန်ပါဗျာ။ကာမနာနာပြည့်ပြည့်စုံစုံမလိလာခဲ့ဘူးဆိုတော့ဖခင်တဲယုံကြောင်းဆောင်ယုံနဲ့ကုသိုလ်ပြည့်ပြီလား။ပြည့်ပါဗျာ။စစ်ချရပါလား။စစ်ချရပါဗျာ။ဒီလိုကျဆိုရင်ဦးဇင်းကအဲ့ဒီကပညာမတက်တော့မမေးနိုင်ခဲ့ဘူး။အခုလိုအချိန်သာတွေ့ရင်ဘိုးတို့ဘွားတို့မေးလိုက်ချင်တယ်။အဖိုးဘွားကဒီလောက်သိဖို့စိတ်ချနေရင်သောတပတ္တိမကုသိုလ်သောတပတ္တိဖို့ကုသိုလ်ရပြီလားဖို့ဖို့လို့ရေးမေးချင်တာ။ဟမ်ဒီကုသိုလ်မရသေးရင်အပင်ငရဲတော့စိတ်ချပြီသဘောပါလားဒါပေမဲ့စိတ်ချရတဲ့ကုသိုလ်ဖြစ်အောင်ပြေဆုံးအောင်ကြိုးစားဖို့လိုအပ်ပါဘုရားယန္တစိတ်ကြပရိယောဓမ္မနံစိတ်ကိုဖြူစင်အောင်ခိုင်းရမယ်ကိုသူတော်ကောင်းတို့စိတ်ဒီပါဖြစ်နေလို့ဘာရင်းနဲ့ညစ်ကြီးနေတာရင်းနဲ့ညစ်တယ်လောဘသူတော်ကောင်းတို့မှာရှိမရှိရှိပါရဲ့ဒေါသကိုရှိပါရဲ့မောဟရှိပါရဲ့ဒိဋ္ဌာရှိပါရဲ့မစ္စရိယရှိပါရဲ့အဘိဇာရှိပါရဲ့ဗျာပါဒရှိပါရဲ့ရှိတယ်ရှိပါရဲ့နော်တော်တော်စိတ်နောက်ဘုထုဇေတော်ဘုရားဘုရားတော်ဘာနဲ့ယူနေအဲ့ဒီကြည်လင်တာတွေနဲ့ယူနေတာဒါကခုနစွန်းဆိုတဲ့တလုံးအခုကိုရင်ထဲကကြည်လင်တာကိုကိုနှိမ်နှင်းနိုင်စွာရှိပါမပြောမပြောဆိုဘယ်သူမှခလုတ်မတိုက်ပါဘူးလေနည်းနည်းလေးပြောပြပါဦးပြောပါဗျာအခုဦးစင်းတို့ဘေးတို့အဖေးတို့နော်ကြောင်းတက်လာတဲ့ဆရာဆရာမတို့ကဦးစင်းတို့ကိုတွန်တင်တဲ့အခါဒုတ်ချောင်းနဲ့ဂိုင်းပြီးတော့ဆုံးမနေဘူးဆုံးမနေပါဗျာသူတို့ကဒုတ်နဲ့ပဲဆုံးမနိုင်စွမ်းရှိတဲ့လူတွေဆိုတော့ငါတို့ကလည်းဒုက္ခလောက်ပဲကြောက်တာအမေကမေးဘူးတဲ့နေငါကြောက်တာလားဒုက္ခကြောက်တာလားအမေတော့ဒုက္ခကြောက်တာမဖြစ်ရဲ့လို့မေးကြောက်တာလားအမေရဲ့ကဲတကယ်တော့အမေကြောက်အောင်လားဒုက္ခကြောက်အောင်ဒုက္ခပါဘုရားအမေကြောက်တာအရေးချမ်းတဲ့ဆရာဆရာမမကြောက်ဘူးလားကြောက်ပါဘူးဗျာကြောက်တော့အဲ့ဒီအကြောက်ကြီးမှန်ရလားမှန်ပါဗျာဘာလို့ဘာကြောက်အမေကြောက်ပါဗျာဆရာမကြောက်ပါဘူးဒီတော့မင်းဆရာကြီးအဲ့ဒါသူတို့ကျူရှင်တက်ထားတဲ့လူတွေအိတ်မေးဖို့မဖြစ်ဘူးတော့ပြုတ်တယ်မမပြုတ်တယ်နားလေတော့သိရှိအောင်ပညာရှိပြီပညာနဲ့ပြေဝအောင်မဆုံးမခဲ့တော့အသိဉာဏ်ထဲမှာဒုက္ခကြောက်ခဲ့ပါပါဒါကြောင့်အစွမ်းမဲ့တဲ့ဆရာဆရာမအစွမ်းမဲ့တဲ့မိဘတွေပေါက်ခွာလာတော့တို့ကလည်းဒုက္ခကြိုက်ရဲ့ပါပါတို့နဲ့ငယ်တဲ့သူပြောတော့လေလက်သီးနဲ့ဒုက္ခဒီလုတ်ကိုလုတ်သေးမလုတ်သေးဒီအစာကိုဘာလို့မစားသင့်လဲဒီခရီးကိုဘာကြောင့်မသွားခွင့်လဲဒီအဝတ်ကိုဘာကြောင့်မဝတ်သင့်လဲလို့ပညာရှိပြီပြီအကျိုးအပြစ်ကိုသိပြီးတော့ရှောင်ကျင်မှုကိုမပေးစွမ်းနိုင်ကြတော့အစွမ်းမရှိဘူးဆိုတာဒါပြောတာမှန်ပါဗျာကိုတိုးတက်နေတဲ့နိုင်ငံတွေသွားကြည့်ဘယ်ဆရာဆရာမှမတုံ့ပြန်ငေါ့တော့မဟုတ်ဘူးငေါ့ရဲ့ဆရာမှတရားဆွဲမှန်ပါဟုတ်ပါလားမှန်ပါဗျာတို့မစွမ်းတာလားမှန်ပါဗျာစွမ်းဆိုတဲ့စကလုံးတစ်လုံးလေးကိုဦးစိမပြောစရာလေးအများကြီးမှန်ပါဗျာလွတ်လပ်ရေးရတော့ပြောပြရတယ်သူမင်္ဂလာစကလုံးတစ်လုံးကိုအဓိပ္ပာယ်အများကြီးဖွင့်တယ်မှန်ပါဗျာအများကြီးပြောစရာရှိတယ်မှန်ပါဗျာဒါပေမဲ့ဒီပါစပ်ဒီမိုကရေစီမရသေးဘူးဟုတ်ကဲ့နော်ပါပါဆွမ်းဆိုတာလေတလုံးနဲ့ခင်ဗျားတို့ညာရှိတဲ့လောက်ချက်နိုင်အောင်
ိုလည်းလည်းလေးအရေးမပြတ်ဆရာကမစွန့်ဘူးမိဘကမစွန့်မစွန့်ရတော့ငါတို့သားသမီးလည်းစွန့်ပါဗျာစွန့်တတ်ပြီကုန်ရှိအမေကများများမေးလာတယ်ကလေးဆိုမကြိုက်တော့ဒီကောင်တော်တော်ရှာရှိတယ်သူတို့ပေးနေတယ်အဲ့ကောင်များများအိတ်အောင်လုပ်လိုက်သဘောပါသလားဟုတ်နားလေအောင်ဆုံးပါတော့မိကြီးဒီမှာဆရာကြီးတွေဟိုမှာကောင်းသေလက်ရှင်လေးတွေဆရာကြီးကြောက်တယ်လားဒုတ်ကြောက်တယ်လားမိကြီးနော်တကယ်ဆရာကြီးလည်းမကြောက်ဒုတ်လည်းမကြောက်အကုသို့ဖြစ်မှာရှင်းသလားအဲ့တော့ကောင်းကျိုးဆိုးဖြစ်တိဖို့လိုအပ်မလိုအပ်အေးအဲ့ဒါအဲ့ဒါစွမ်းဆိုလားအဲ့ဒါနော်ပြဿနာတစ်ခုပေါ်လာတယ်ဒုက္ခမပါဓာမပါပဲဖြည့်ရှင်းလို့ရတဲ့နည်းတွေအများကြီးရှိပါရဲ့သန်းတဲ့ဒုက္ခကြီးမှဖြည့်ရှင်းတယ်အဲ့ဒါအစွမ်းမရှိလို့မှန်ပါပါဘုရားပြောရင်ပါသွားဘယ်မှပြောတာမဟုတ်ဘူးနတ်ခတ်သွားသွားတော့စွမ်းဘာလို့ပြောလို့မရဘူးမကောင်းတဲ့ဖိတာစကားပြောရင်နိုင်ရောပြန်ပြန်ပြုတ်ပြုတ်သွားလို့နော်သုံးချောင်းနဲ့ကျိုးတာပါတကယ်အဲ့တော့အခုဆရာမတော်ပြောတာမကြိုက်သေးဘူးငြိမ်ငြိမ်ကြီးတဲ့ဘုဟုသုမင်္ဂလာဒီမှာငြိမ်ငြိမ်မနေနိုင်ဘူးပြင်ပေါ်ရောက်တယ်ကြက်ထားတာတိတ်များများတော့ပြောလို့မဖြစ်ပါဘူးအဲ့တော့မကောင်းမှုမှန်သမျှချင်းချင်းမရှိကိုယ်တို့ကောင်းမှုကိုပြေတော်တော့ဘယ်ထိလို့နေပါရောက်တဲ့အချိန်ဒါကအယတ္တနာလေအောင်ပြောတာပညာရှင်စာပေပညာရှင်တွေသိအောင်ပြောရင်မလေးတန်းဟုတ်ပါရဲ့မကုသို့ဖို့ကုသို့ပြည့်စုံတဲ့တိုင်အောင်လုပ်ပါမယ်ဟုတ်ပါလားဟုတ်ပါဘူးဟုတ်ပြီနောက်စိတ်ကိုပြောပါဘုရားကောင်းတို့ဦးဇင်းတို့မှာကိလေသာနဲ့ညှဉ်းနွမ်းနေတဲ့စိတ်တွေရှိမရှိရှိပါရဲ့အဲ့ဒီစိတ်ကိလေသာနဲ့ညှဉ်းနွမ်းနေတဲ့စိတ်ကိုဖြူရှင်ဖြူစင်အောင်ထားနိုင်စွမ်းရှိရမယ်ဆောင်နိုင်စွမ်းရှိပါဗျာ ခြေတတ်ပြီလားခြေတတ်ပါဗျာအဲအဲ့ဒါပထမတစ်ပိုင်းမကောင်းမှုအကုသို့ကိုမပြုခြင်းကုသို့ကောင်းမှုကိုပြည့်စုံစေခြင်းစိတ်ကိုဖြူစင်စေခြင်းအစရှိသောအဆုံးမတရားတို့သည်ဗုဒ္ဓနာရှင်းရှင်းပွင့်တော်မူမိကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားတို့၏သာသနာအဆုံးမတော်ဒီဟူ၍ဦးဇင်းတို့နတ်လူတို့ထိပ်ပန်းယဟန်တို့၏ဆရာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်ဝရန္တိကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ပါ၏တတိယသာမယသာလူခေါ်ခိုင်းပါမြေမနာသက်သာကဲနောက်တစ်ချက်ခန္တီပရမန်တဘောတိတေခာမပေါ့လားပါပါဘုရားတိတေခာသီခံခြင်းဟုဆိုအပ်သောခန္တီခန္တီသီခံခြင်းခန္တီသည်ပရမံမြတ်သောတဘောအကျင့်သည်ရဲ့ဗုဒ္ဓရဲ့သာဝကတွေမှန်ရင်ဗုဒ္ဓဘာသာမှန်ရင်ဘာလို့သီခံမယ်ဘသူကဆုံးမလဲမြတ်စွာဘုရားဆုံးမတဆူရဲလားကိုယ်မြတ်စွာဘုရားွင့်တော်မူပြီးတော့မြတ်စွာဘုရားအဲ့တော့ပြက်ပြက်သားသားပြောရရင်လက်ရှိပွင့်တော်မူသွားတဲ့မြတ်စွာဘုရားကလည်းဒီတိုင်းဆုံးပါတယ်။ပွင့်ပြီးသွားသောအတိတ်ကဘုရားရှင်တိုင်းကလည်းဒီဆုံးမှအတိုင်းပဲဆုံးပါတယ်။နောင်ပွင့်လက်တံဘုရားတွေလည်းဘုရားနာလို့သုံးလိုက်ရင်နောင်ပွင့်မဲ့ဘုရားအားလုံးကလည်းဒီဩဝါဒပဲပြီးမှာပဲ။မှန်ပါပါဘုရား။ခင်ဗျားတို့အားလုံးစနစ်တကျလိုက်နာဖို့တင့်မတင့်။တင့်ပါရဲ့ဘုရား။ဒီတို့ဘုရားရဲ့သာသနာတော်ကိုဟောဒီဩဝါဒပါတိမောက်နဲ့တည်ထောင်ထားတာဩဝါဒပါတိမောက်ကိုဗုဒ္ဓဘာသာဝင်တိုင်းတိကိုသိရပါဘုရားရှင်းလဲသိရပါဘုရားတိစွမ်းနိုင်တဲ့ပုဂ္ဂိုလ်တွေကျင့်စွမ်းနိုင်တဲ့ပုဂ္ဂိုလ်တွေသိရပါဘုရားရှင်းလားရှင်းပါဘုရားမသိရင်ဗုဒ္ဓဘာသာလို့ပြောပြောလို့ဘုရားတော်သူလာဝကမှာဘလို့စည်ရင်သွင်းပြီးတော့ဘလို့ဗုဒ္ဓဘာသာခံယူပွဲတွေလုပ်လို့ဒီအဆုံးမှမမသိရင်ဗုဒ္ဓဘာသာဖြစ်ကုန်မဖြစ်ပါဘူးဗျာသိုံပဲလားမဟုတ်ပါဘူးဗျာဘလို့သိရပါဘူးဗျာရှင်းလဲသိရပါဘူးဗျာသိနိုင်စွမ်းလဲရှိရမယ်သိနိုင်ပါဘူးဗျာရှင်းတယ်လားရှင်းပါဘူးဗျာအသိကိုလဲဆောင်ရမယ်အသိကိုလဲဆောင်ရမှာဗျာမာမီမီနော်မာမီပါဗျာဒီတော့တိခံပါလို့မြတ်စွာဘုရားကမဆုံးပါဘူးလားဆုံးပါပါဘုရားအဲ့တော့တိခံတိခံလို့လည်းအားလုံးသူတော်ကောင်းတို့မကြဘူးလားကြားဘူးပါဘုရား
အဲ့တော့ငယ်ငယ်ကလေးကရင်တော်ကောင်းလို့ကိုယ့်ကိုယ်သူများကလာပြီးတော့ဆရာကြီးလောက်တာသီခံပါကွာမင်းကလည်းသူပြောတာသီခံလိုက်ပါသူလောက်တာသီခံလိုက်ပါမပြောဘူးလားပြောပါရဲ့ဗျာပြောတယ်မကြားဘူးလားကြားလို့ပါရဲ့ဗျာကိုယ်ရောဆရာကြီးလုံလုံပြီးတော့မင်းလည်းကွာသီခံပြောဘူးလားပြောပါရဲ့ဗျာကဲပြောရင်သီခံသီခံဆိုတာဘာလို့သီခံပြောရဲ့ဗျာဘာလို့ပြောရဲ့ဘယ်လိုသိခံသီလသမာဓိရောဘုရားသိခံပါဗျာတရားနဲ့တော့သီလသမာဓိရောသုတ္တဝါရိယရိယဘောနဲ့အတုတ္တဝါဘုဒ္ဓဘောအဲ့ဒီမှာကွာပါပါဗျာစောစောကသူတို့ကြိုပြီးတော့ပကညာဟုလိုက်နာတာတော့ပေါ်နိုင်တယ်ကိုမနာဘူးတဲ့ဟာလေးကြာတာအရေးကြီးတယ်သူတို့អော်လို့ပေါ်ပေါ်နေမထင်လိုက်ကြဒီဖြေကိုတနိုင်ငံလုံးလိုက်နေပြီသူမှဖြေသူကကျူရှင်တက်တာလို့အဲ့တော့အလုံးဦးစင်ကအဲ့ဒီတိခံဆိုတဲ့စကားလုံးဖတ်မှန်လေးလာကြားနာရတဲ့အခါမိခုံးနေထွက်လာဘာဟုငါတို့ကတိခါမနေဘယ်လိုတိခါရမလဲဘလောက်အထိတိခါရမလဲဒီမိခုံးနေထွက်လာဦးစင်ကစကလုံးတစ်လုံးလေးလာပြီးကြားပြီဆိုမိတယ်တိုင်းဝတို့ဦးစင်နာကိုခုံကြီးတွေလည်းမကပ်အဖိုးကြီးတွေမကပ်အရင်တော့ကတော့ငငယ်တော့ကသူ့မိကလာတို့ကကိုရှိရ6တန်း10တန်းအောင်ထားတဲ့လူတွေလာရင်သိကြောက်တယ်။ဘောက်ဆိုအင်္ဂလိပ်စာတွေမေးတာဟုတ်။နော်။ဟေ့ကောင်မဲစကလုံးကဘယ်လိုအိပ်ပဲလဲအင်္ဂလိပ်လိုဘယ်လိုပြောစမ်းဆိုလဲသူတို့လာရင်ကြောက်နေ။အဲ့သူတို့ကသူ့မိကလာဘာနဲ့ပြန်တိုက်လဲဆိုတော့အဲ့မေးခွန်းနေနဲ့ပြန်တိုက်။ဘယ်စရန်အောင်ပွဲရမှာကျုံသားမကပ်ရဲဘူး။ဘောက်ဆိုမေးတာသူတို့မခံနိုင်ဘူး။အဲ့တော့ကိုလေတိခံဆိုတဲ့စကလုံးပြောနေကြတာဟုတ်ပြီဘာကိုသ í ခံမလဲဆိုတဲ့အဖြစ်တိတိကျကျထုတ်အောင်ဟုတ်ပါပါဘုရားဟုတ်ပါလားမှန်ပါပါဘုရားအဲ့တော့ကိုကုစင်းတို့သူတော်ကောင်းတို့မှာလူလောကထဲမှာကျင်လေတန်တရားထဲမှာကျင်လေနေကြတော့တန်တရားထဲမှာတကယ်ကြုံဆုံရင်ဆိုင်နေရတာတွေဟာဘာတွေလဲလို့မေးရင်တို့ဟောတဲ့အတိုင်းသာဟောတော့ဘယ်လိုပြောမလဲဟောတာရှင်းပါလောကထဲရှင်းပါပဲရလားအယုန်ရလာပါလေ။အဲ့တော့လောကမှာကျင်းနေတဲ့တတ္တဝါအားလုံးပါရီလေနေတယ်ဆိုချင်းနော်ကြည့်အတိတ်ကလောက်ခဲ့တာအဝိဇ္ဇာပစ္စယသူပစ္စုပန်မှာဝိညာဉ်တယုတ်ပါရောက်လာပါဗျာခုသူတော်ကောင်းတို့နေနေတာဒီခန္ဓာပါခန္ဓာငါးပါးဆိုတော့ခုသူတော်ကောင်းတို့ကဝိညာဉ်ဆိုတဲ့စိတ်ကလေးရှိမရှိရှိပါဗျာအဲ့တော့ဝိညာဉ်ဆိုတဲ့စိတ်ကလေးစားခြင်းစိတ်ကလေးကြောင့်စားယုတ်စားနံဖြစ်ပါဗျာတွားခြင်းစိတ်ကလေးကြောင့်တွားယုတ်စားနံအိတ်ခြင်းစိတ်ကလေးကြောင့်အိတ်ယုတ်စားနံဟုတ်ပြီနော်ဝိညာဉ်ကြောင့်ပါဖြစ်တယ်နာယုတ်ကြောင့်တလာယရဏဆိုတာကအာယတနာ6ပါးတိုးတော့တကယ်ရှိတာအာယတနာ12ပါးအတွင်းအာယတနာ6ပါးအပြင်အာယတနာ6ပါးပေါင်းတော့12ပါးအဲ့ဒီအာယတနာဒီနဲ့အာလုံးတန်တရားတန်တရားရဲ့အသုံးဆောင်ဘုဒ္ဓရောစိတ်တွေရွှေတွေငွေတွေအိမ်တွေကြောက်တာပရမယာတွေတိုက်တွေကားတွေမပြောဘူးလားပြောပါရဲ့ဗျာအဲ့ဒါတွေအားလုံးကိုနာမည်တမုံတစ်မျိုးနဲ့ပြောရင်အာယုံလို့ခေါ်တယ်ဒီဟာတွေကိုသုံးဆောင်ခံစားတာကငါဖြာအာယုံပါတော့ပြန်ပြောအာယာအာယုံပါတော့ဗျာဟုတ်ပြီနော်အဲ့ဒီ
အာယုံတွေဟာလိုသလိုရတဲ့အခါလည်းရှိတယ်လိုသလိုရတဲ့အခါလည်းရှိတယ်နိသက်ဖွယအိဋ္ဌာယုံလို့ဆိုတဲ့ကိုယ်စိတ်တိုင်းကြနေတဲ့အာယုံလည်းရှိတယ်ရှိသလိုကိုယ်မွေလျော်နေတဲ့ตาရနေတဲ့အာယုံရှိသလိုအနိဋ္ဌာယုံလို့ခေါ်တဲ့ကိုယ်မကြိုက်ကိုယ်မနစ်သက်တဲ့အာယုံတွေလည်းရှိပါရဲ့ဗျာသိကြဦးလားသိပါပါဗျာအဲ့ဒီအာယုံကမှလာဘောအလာဘောရသောအရသောနေနာပကံသာဒုက္ခဒုက္ခအရှုလားရှိပါရဲ့ဗျာအေးအဲ့ဒီအာယုံတွေကြောင့်သလယရဏပစ္စယပါတယ်ဟုတ်ပါဘူးဗျာဟုတ်တော့သလယရဏရှိရင်ဟုတ်ပါဘူးဗျာဟုတ်ပါရှိဒါစလို့ပြောတာဟုတ်ပါဘူးဗျာအခုတော်အောင်လို့လဲတန်တရားမှာကျင်လည်နေကြတော့မျက်စိနားနာလေးရကိုမပါဘူးလားဟုတ်ပါဘူးဗျာပါရင်အစင်းသာအနံ့ရတာနဲ့တိုက်မလားမတိုက်ဘူးလားတိုက်ပါဘူးဗျာဒါအင်းနဲ့အားနဲ့ဦးစင်းမှာရှင်းနိုင်တော့ရှိတယ်ပဲဒါဖြတ်ပြီးတော့ပြောတာအားလုံးနားလည်အောင်ကြိုးစားပေးပါเนาะဟုတ်ပါဘူးဗျာအဲ့တော့ဒွါရရှိရင်အာယုရှိတယ်အဲ့တော့ဒွါရရှိရင်ဘာနဲ့တိုက်မလဲမတိုက်အောင်ရှောင်လို့မရပါဘူးဗျာဘုရားရှင်တော်ဘုရားတော်မရပါဘူးဗျာရှောင်လို့ရမရမရပါဘူးဗျာနောက်ကတည်းကဆိုတာသူ့အတွက်ရှိမရှိရှိပါတယ်ဗျာအဲတဝါရင်းလုံးမြင်းစားဂျုံနေကြီးပဲစားနေရတဲ့ကာလလည်းရှိပါတယ်ဗျာအစဲခံရတဲ့အရာလေရှိပါရဲ့ဗျာ။အမနေတောက်တောက်လဲမင်းတော်လူတွေအကုန်လုံးဝိုင်းချီးမွနေတဲ့အခါလဲရှိပါရဲ့။ရှိတယ်။တရေတပားလေးဝါဆူလိုက်ရတဲ့ဆင်ကြီးပဲပလလဲဆင်ကြီးပဲအလုတ်ကျွေးပြူရတဲ့အခါမျိုးလဲရှိပါရဲ့။အဲငါကချမ်းရံယဟန်နှစ်တောင်းနဲ့ခန်းကညာညာကြီးဝါဆူနေတဲ့အခါလဲရှိပါရဲ့။ရှိတယ်။ဒါပေမဲ့ဘုရားရှင်တော်မှလွတ်တာလွတ်ပါဘူးဗျာ။လွတ်ဘူး။အနာရောဂါနှိမ့်ဆက်တဲ့ခါအောင်မရှိဘူးလားရှိပါရဲ့။အဲဝါချုံလို့ခါနာလို့နော်ရင်ဥကိုအသေးအံရှင်မောင်ကလည်းရှားတဲ့ခါလာတွေရှိပါရဲ့ဗျာဒီတော့လောကဒဏ်ဆိုတာလောကထဲမှာရှင်လည်နေသည်ဖြင့်ဘယ်သူမှပြေလို့မလွတ်ပါဘူးဗျာတို့တော့အဲ့ဒီလောကဒဏ်ကဘယ်ကလာအာယုံကပြန်ပြောအာယုံကအဲ့ဒီအာယုံတွေလာတဲ့အခါတို့ဘာဖြစ်တုံးဆိုတာလောဘဒေါသမောဟကိလေသာတွေမဖြစ်ဘူးလားဖြစ်ပါရဲ့ဗျာအဲ့တော့နှစ်သက်တော့လောဘမနှစ်သက်တော့တွေ့ဝင်နေတော့ဟောပါဗျာလောဘဒေါသမောဟလာရင်ဘာဖြစ်သလိုသူနောက်ဆက်တွဲရအဲလောဘဒေါသမောဟကိလေသာလာပြီဆိုရင်သီလပြတ်တော့မယ်တမာရီပြတ်တော့မယ်ပညာပြတ်တော့မယ်ရှင်းသလားနေရှင်းပါတယ်ဗျာအခုတော်လို့ဘဝရဲ့နှစ်သာရကသီလတမာရီပညာပါဗျာဘဝတန်ဖိုးပါပါဗျာလူတယောက်ရဲ့တန်ဖိုးတတ္တဝါတစ်ဦးတယောက်ရဲ့တန်ဖိုးဘာနဲ့တိုင်းသီလရုံးနဲ့တိုင်းပါလားဟုတ်ပါဘူးဗျာနိုင်ငံတော်သမ္မတကြီးဖြစ်သွားလို့ဒီပုဂ္ဂိုလ်အမြတ်ဆုံးပုဂ္ဂိုလ်ဖြစ်ပြီလားဟုတ်ပါဘူးဗျာအမြင့်ဆုံးပုဂ္ဂိုလ်ဖြစ်ပြီဟုတ်ပါဘူးဗျာမဖြစ်ဘူးသူတန်တရားတန်တရားအတွက်ရိခာဖြစ်တဲ့သီလသမာဓိပညာကိုအမြင့်ဆုံးစွမ်းဆောင်သွားနိုင်သူမှနော်မြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်ပါဘူးဗျာအဲ့တော့ဒီဘဝလူသီလလောက်မှကိုမဆောင်နိုင်ဘူးဆိုရင်ဘာကြီးဖြစ်နေဖြစ်နေဒီပုဂ္ဂိုလ်မြတ်တလားရှုံးတာရှုံးပါရဲ့ဗျာအခုဒါမှမဟုတ်သူတော်ကောင်းတရားတွေထွန်းကားတဲ့အတိုင်းပြန်ပါသူတော်ကောင်းတရားကိုကျင့်နိုင်စွမ်းဆောင်နိုင်စွမ်းမရှိကြဘူးဟုတ်ပြီနော်မှန်ပါပါဗျာသူဆုပ်ယုပ်ပြပြချင်းကြုံအောင်တော်ပါပါဗျာဟေးအဲ့တော့အခုဦးစင်းကတိခံဆိုတဲ့စကားလုံးကိုအဖြေထုတ်တဲ့ခါမှာနော်တိခံတိခံဆိုတာအနှစ်ချုပ်ချလိုက်လောကဓာတ်ကိုသိခံရမှာပါဗျာအာယုံကိုသိခံရမှာပေါ့ဟုတ်ပါဗျာအာယုံကြောင့်ပါဖြစ်တယ်လောကဓာတ်ဖြစ်ပြောအာယုံကြောင့်ပါဖြစ်တယ်ဗျာအဲ့တော့လောကဓာတ်ကြောင့်သီလသမာဓိပညာပျက်စီးဘူးလားပျက်စီးပါရဲ့သီလသမာဓိပညာဆုံးရှုံးတာတော့လောကမှာနစ်နာတာရှိပါဘူးဗျာအခုလူဖြစ်ခိုက်လူဘဝမှာလူပိသအောင်ချစ်ဆောင်ရေးမှာနော်လောဘဒေါသမောဟအလိုလိုက်မိတဲ့အတွက်လူကျင့်ဝတ်သိက္ခာတွေပြက်ပြီဆိုရင်ဒီပုဂ္ဂိုလ်မြတ်သလားရှုံးရှုံးပါရဲ့ရှုံးပြီဒါပေမဲ့ဒီပုဂ္ဂိုလ်ကစွမ်းနိုင်လို့လားအစွမ်းမဲ့တယ်အစွမ်းမဲ့ပါဗျာဒုဒ္ဒရာမေဒါနာလေပါလားပါဗျာနော်ဒါမို့လို့ဩဝါဒပါတိမောက်ဆိုတာပါတိမောက်ပြရမယ်ကာလယဟန်တော်များဝိနည်းသိက္ခာပုဒ်ကြီးလိုက်နာကြက်မှတ်တဲ့ပုဂ္ဂိုလ်တွေကတော့သိတယ်ပေါ့လေဒုဒ္ဒရာမေနေတဲ့ဒါဥဒ္ဓမင်္ဂလာအရေးကြီးလာတဲ့အချိန်မို့လို့ဩဝါဒပါတိမောက်ဒေသနာကိုကြကြနာနာအကျယ်တဝန့်ရှင်းပြနေတယ်လို့မှတ်ပါမှန်ပါပါဘုရားအားလုံးဒီတိုင်းသိဖို့လိုအပ်မလို့ဟာလိုပါပါဘုရား
ဗျာအလုံးရင်ဆိုင်နေရတာမလွဲမသွေရင်ဆိုင်နေရတာပါလေအလုံးရှင်းပြီနော်ရှင်းပါပြီခဲ့ဒါပေမဲ့ရှင်းရကြစုတယ်မောနဲ့အားလုံးပြောလိုက်စမ်းပါဘာကိုသိခံရမလဲလောကရနေပဲလားအာယုံနဲ့ဒွါရတိုက်ကြောလောကရန်ဆိုတဲ့နှစ်သက်ချင်းမနှစ်သက်ချင်းနေမလားဘူးလားမလားပါဘူးဗျာ။ဒါပေါ်အလဘောရသောအရသောနေတာပတတာဆိုတာနံပယ်တွေခွဲထားတာတကယ်တော့ကိုကြိုက်တာရဲ့မကြိုက်တာရဲ့ဖြေထုတ်ရင်တခုပဲရှိတယ်မှန်ပါဗျာ။ဟုတ်ပြီနော်မှန်ပါဗျာ။အဘိဇာနဲ့ညာပါဒနှမျိုးလည်းမရှိဘူးမှန်ပါဗျာ။ဂျင်းတ်သလားဂျင်းတ်ပါဗျာ။တောင်းတာခြင်းနဲ့တောင်းတာ။အေးတောင်းတာခြင်းကြောင့်ကြင်လာရင်လောကရန်တည်းနဲ့မကြိုးအောင်လားမှန်ပါဗျာ။အဲတောင်းတာကြောင့်ကြတာလောကရန်ပဲမှန်ပါဗျာ။လောကရန်လာတဲ့အခါပါဆုံးရှုံးသွားအစွမ်းမရှိတဲ့ပုဂ္ဂိုလ်ဆောင်မထားတဲ့ပုဂ္ဂိုလ်ဆိုရင်ကိုယ်တိလသမารိပညာတိလသမารိပညာဆုံးရှုံးသွားပြီဆိုလောကဓာတ်ကိုအောင်နိုင်သူလားကြာရှုံးပါဘုရားဒါဖြင့်เนาะဘယ်လိုသိခံရမှာလဲဆိုတဲ့အဖြစ်မှာတိလသမารိပညာမပြည့်စည်အောင်ခြင်းတရားခြင်းတရားကိလေသာကတော့မကုံသေးသေးလာနေဦးမှာမလေးနဲ့ဘုံလေးလာမှမရရင်ကိလေသာကုံမလားကုံပါဘူးမကုံသေးရင်ဒီလောကဓာတ်ကိုရင်ဆိုင်တဲ့အခါမှာကိလေသာတွေဖြစ်မဖြစ်ဖြစ်ပါရဲ့ဗျာဖြစ်ရင်ကိလေသာဖြစ်တဲ့နောက်မှာဘာဖြစ်တတ်လဲနောက်မှာအဲသီလသမာဓိပညာပျက်စီးတတ်တယ်ဟုတ်လားမှန်ပါဗျာအသေးစိတ်တော့လည်းမှာစွန်းပြောဖို့ခန္ဓာကိုယ်ကမလိုက်လျောတဲ့အတွက်နော်နားလည်အောင်စူးစမ်းပေးပါပါပါဘုရားဒီစိတ်ကူးစင်ကပြောချင်တာပါပါဘုရားအဲ့တော့စဉ်းစားကြည့်အခုတို့ကပောက်ကချာပေါ်တာတွေမကြိုက်ဘူးပါပါပါတိရသမารိပညာတကယ်တော့လောဘဒေါသဘောကဖြစ်လာရင်ဘာဖြစ်လဲတိရသမารိပညာဆုံးရှုံးတိရသမารိပညာပျက်စီးတာတော့နစ်နာတာရှိပါဘူးဒီလိုနားလည်တာပါပါပါဒါကြောင့်လောကဓာတ်ကိုရင်ဆိုင်တဲ့အခါဘယ်လိုရင်ဆိုင်မလဲမေးတိလာသမာဓိပညာမပြည့်စုံပါဘူး။ဒါဟာဥစဉ်တို့သူတော်ကောင်းတို့ရဲ့အဓိကလျှောက်ရမယ်လမ်းပါ။မှန်ပါဗျာ။ဟုတ်ပါလား။မှန်ပါဗျာ။ဒါကြောင့်ဘာဟုသိခံရမလဲ။လောကဓာတ်၈ပါးကိုသိခံရမှာ။မမေ့နဲ့ဘယ်လိုသိခံရမလဲ။အဲ့တော့အလောတကြီးမအော်ကြနဲ့တော့။မှန်ပါဗျာ။ညီညီညာညာပြောသန်းဆောင်ဆိုတာအဲ့ဒါပဲအများနဲ့နေရင်အများနဲ့ဤအောင်နေနိုင်စွမ်းရှိပါဘူးအများနဲ့ပြောရင်အများနဲ့ညီအောင်ပြောနိုင်စွမ်းရှိပါဘူးအဲ့ဒါဆွမ်းအဆွမ်းမရှိတဲ့ပုဂ္ဂိုလ်တွေကဘုရားတို့အလွယ်ဆုံးဥပမာပေးရင်ကြောင်တစ်ကြောင်တည်းကတန်ဃာတွေကြီးပဲစုပြီးတော့ဆွမ်းစားမပင့်မဲနဲ့ကြောင်တိုက်ပေါင်းစုံကတန်ဃာစုံအောင်ပင့်လိုက်ပြန်ပြီးတော့ပရိတ်တရားချင်းမယ်မာလို့ပြောလိုက်အဲ့ဒီနေပရိတ်နာရတာဘယ်လိုနေမလဲအာလုံးသိခင်ဗျားတို့ကြွတို့ခံစားနေရတဲ့ဒုက္ခတော့တယောက်တစ်ပေါက်ရွတ်တယ်သူကလည်းသူ့ထက်တတ်တယ်ငါလည်းသူ့ထက်တတ်တယ်သူများကအေဝံမေတုတံဆိုမှသူဟာအင်္ဂန်သမယဘဂဝါသာဝတ္တရရောက်ပြီနော်ရှေ့ရပြေးလိုက်နောက်ကပြေးလိုက်ဆိုအဲ့ဒါစိတ်ကြခွန်အားအစွမ်းမရှိတဲ့ပုဂ္ဂိုလ်နော်သူ့မှာအများနဲ့ညီညွတ်အောင်ရွတ်ဆောင်နိုင်စွမ်းရှိပါဗျာအဲ့ဒီဘုက္ကူစာလည်းမတတ်ဘူးပညာလည်းမတတ်ဘူးသူကပတ်ထားရတယ်မှန်ပါအစွမ်းရှိသူစိတ်ကစိတ်သက်ခွန်အားရှိပါဗျာရှင်းလားရှင်းပါရဲ့ဗျာအဲ့တော့ကိုယ်လည်းကျွန်တော်စွမ်းနိုင်သူဆောင်နိုင်သူဖြစ်အောင်ဟုတ်ပါဗျာဒါတော့ဒါပဲချစ်လိုက်တယ်နော်သူများကယသနုဘဝတော်စပါရှိတယ်တော့ကတတ်သိမ့်ဒီဘိသနာရောက်တယ်ပြီးရင်သူကရှေ့ရသွားလိုက်နောက်ကသွားလိုက်ပြီးရွတ်တဲ့သူအားလုံးအစင်ပြောင်းနားထောင်ရတဲ့ပုဂ္ဂိုလ်တွေဘာမှမသိအောင်သူကရွတ်ပြတယ်မပြီးမသာနော်သူကပဲသူများတွေအားလုံးတက်စားတက်တယ်လို့အဲ့လိုကြည့်လိုက်အဲ့ဒီပုဂ္ဂိုလ်ကအစွမ်းမရှိတဲ့ပုဂ္ဂိုလ်ပါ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 ဗျာအဆောင်လည်းရှိပါသူ့မှာတရားဆောင်ထားခြင်းလည်းရှိပါဗျာနောက်မှတာပါပါပါအဲ့တော့အခုလည်းဖြေတဲ့အခါတညီခဲဖြေနိုင်အောင်ကြိုးစားပါပါပါဗျာအဲ့တော့ဘယ်လိုသိခံရမလဲလို့မေးခဲ့ရင်သူကသူတော်ကောင်းတို့ကသီလသမာဓိပညာမပြည့်စည်သိခံရပါဘုရားဘယ်လိုအစွမ်းမရှိတဲ့လူတွေဆိုဘာလို့ဖြေကြလဲဆိုတော့သီလသမာဓိပညာညီးတယ်သီလသမာဓိပညာ
ပါပါမဗမာရိသွမ်းမဲ့အဲ့တော့အဲ့ဒါမျိုးဦးဇင်းတို့လုံးဝမကြိုက်ပါဘူးပါပါဘုရားအဲ့တော့တင်ရင်စနစ်တကျတင်တယ်စနစ်တကျမှတ်ပါဘူးပါပါအဲ့တော့ဘာကိုသိခံရမလဲလောကရန်ရှစ်ပါးကိုသီးခံရပါမယ်ဘုရားဟောသုံးပါးပဲအဲ့ဒါတဏှီတည်းဖြတ်ပြောလို့မရဘူးလားမရပါဘူးယောကြည်ဘာကိုသီးခံမလဲလောကရန်ရှစ်ပါးကိုသီးခံရပါမယ်ဘုရားဆိုလို့ဂီတမှုတော့ဘောပါတယ်နော်ပါပါဘယ်လိုသီးခံပြန်ပြောသီလသမာဓိပညာမပြည့်စုံသီလပါဘုရားဟုတ်ကဲ့ပါဘုရားဒါလည်းပူကြည်ညိုတယ်မကောင်းဘူးပါပါဘုရားဆွမ်းညီညွတ်တဲ့ဆွမ်းအားလေးစိတ်နှလုံးမှာစိတ်သက်ခွန်အားရှိတဲ့ပုဂ္ဂိုလ်ကအများနဲ့ညီအောင်နေတတ်တယ်ပါပါဘုရားစိတ်သက်ခွန်အားမရှိတဲ့ပုဂ္ဂိုလ်ကအများနဲ့ထော်လောက်ကန်းလာလို့ပါပါဘုရားရှင်းမလားရှင်းပါတယ်ဘုရားဒါလည်းနှစ်ချက်ဒီပါနောက်တစ်ချက်ကတော့ပညာရှိတွေဦးစင်းမေးစရာဘယ်လိုလုပ်ပါဘယ်လောက်ထိသိခံဘယ်လောက်ထိနောက်ကလူတွေပါမလားသိဘူးဘယ်ရောက်တဲ့အထိသိခံရမလဲဘယ်ရောက်တဲ့အထိသိခံရမလဲအဲ့တော့ဦးစင်းတို့တော်ကောင်းတို့မှာချစ်ဆောင်ရမယ့်တရားတွေက unlimited အဆုံးမရှိတဲ့တရားတွေလားအဆုံးရှိတဲ့တရားအဆုံးရှိတဲ့တရားဦးစင်းတို့တော်ကောင်းတို့ကပန်းတိုင်ဆိုတာရှိမရှိရှိပါရဲ့ဗျာဘယ်ပါသာနဲ့မှမတူတာဒါပဲမှန်ပါဗျာလောကမှာကိုယ်ဝယ်ရာများစွာရှိတယ်ဒါပေမဲ့ဘယ်ပါသာနဲ့မှမတူတဲ့ဗုဒ္ဓဘာသာမှန်ပါဗျာဗုဒ္ဓဘာသာမှာပန်းတိုင်းရှိပါရဲ့ဗျာလမ်းဆုံးရှိပါရဲ့ဗျာရှောက်တယ်လူရှောက်ပါဗျာဟောဟိုလူဒီလူမရောက်နိုင်ဘူးလို့ပြညတ်ကန့်တတ်ထားတာရှိပါဗျာရှောက်ရင်ရောက်ပါဗျာမရှောက်ရင်ရောက်ပါဗျာကျင်းရသလားကျင်းရပါဗျာတဘောပေါက်တယ်နော်ဟုတ်ပါတယ်အဲ့ဒါပြီးသီခံဆိုတဲ့စကားလုံးကိုအားလုံးနားလည်သွားပြီအဲ့ဒါခန္တီပရမန္တဘောတိဋ္ဌိခသီခံခြင်းဟုဆိုအပ်သောခန္တီသီခံခြင်းသည်ပရမမြတ်သောတဘောအကျင့်သည်အဲ့ဒီမြတ်တဲ့အကျင့်ကိုကျင့်စွမ်းနိုင်တဲ့ပုဂ္ဂိုလ်တွေဆောင်စွမ်းနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ဆောင်စွမ်းဟုတ်ပြီနောက်ကခန္တီပရမန္တဘောတိဋ္ဌိခနိဗ္ဗာန်ပရမဝရန္တိဗုဒ္ဓနိဗ္ဗာန်တံကိလေသာမငြိဟိခြင်းနိဗ္ဗာန်ကိုပရမံမြတ်၏ဟု၍ဝရန္တိမြတ်စွာဘုရားရှင်ကိုယ်တော်မြတ်တို့သည်ဟောတော်မူကြကုန်၏ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြကုန်၏ဆိုတော့နိဗ္ဗာန်ဆိုတာကိလေသာမငြိဟိတာကိုနိဗ္ဗာန်ပါဗျာဒါလည်းလေကိလေသာမငြိဟိတာကိုနိဗ္ဗာန်ပါဗျာသစ္ဆိုတော့လောကဓာတ်နဲ့ဂျုံတဲ့အခါသီလသမာဓိပညာမပြည့်စုံအောင်တည်ခံနေမယ်ဆိုရင်ဒီပုဂ္ဂိုလ်မှာလောဘဒေါသမောဟကိလေသာတွေလာပါအောင်လာပါဘုရားဘလာရင်ကိလေသာငြိမ်းအေးခြင်းတော့ချမ်းသာတာမရှိပါဘူးဗျာအေးဒါကိုနိဗ္ဗာန်ဟာအမြတ်ဆုံးပဲမှန်ပါပါဆိုတော့ဒါဟာပန်းတိုင်ကိုပြောပြတာမှန်ပါပါဘုရားအဲ့တော့အာဟုဆိုလဲရှောင်းဘယ်ချိန်ကြီးရှောင်းနိဗ္ဗာန်ဘယ်လိုရှင်းအာဟုလို့မလုပ်နဲ့ဒါရှင်းနေတာပဲအာဟုဆိုသွားလုပ်လိုက်ရင်ငါတို့သွားနေတဲ့လမ်းဟာအထောက်ရှင်းဖြစ်သွားမယ်မှန်ပါပါချော်သွားမယ်တိမ့်သွားမယ်နောက်ပြန်ဆုတ်သွားမယ်ဆိုရင်လိုရာပန်းတိုင်ရောက်ပါအောင်ရောက်ပါအာဟုသူကမလုံနဲ့ဘယ်အချိန်ကြီးမလုံနဲ့ဒါပဲနိဗ္ဗာန်ပရမပရမဝုဒ္ဓံတိဗုဒ္ဓါဆိုတာမြတ်စွာဘုရားအမြတ်ဆုံးနိဗ္ဗာန်ပန်းတိုင်ရောက်အောင်သွားကောင်းမှုကုသိုလ်ကိုပြည့်စုံအောင်ဖြစ်မယ်ဘယ်အချိန်ကြီးပြည့်မလဲစိတ်ကိုဖြူအောင်ထားမယ်ဘယ်အချိန်ကြီးလဲသီးခံမယ်ဘယ်လောက်ရှိလို့ကျင့်တတ်လားကျင့်ပါပါဘုရားအဲအဲ့ဒီနောက်ကပရုပဂါတိသူတစ်ပါးအသက်ကိုသတ်ဖြတ်လေရှိတော်သူသည်ဟောတို့ဗုဒ္ဓသာဝကတွေအားလုံးကိုမြတ်စွာဘုရားကဆုံးဖတ်ကြတယ်သူတော်ဘာအသက်ကိုတတ်တယ်မတတ်တယ်တတ်တယ်ပါဘုရားသူတော်ဘာသက်သက်ချင်းကရှောင်ရမယ်လို့ဆုံးပါဘုရားဆုံးပါပါဘုရားဆုံးပါတာကိုခင်ဗျားတို့ကိုယ်သက်သက်တာကိုအကျိုက်တာတတ်တယ်ပါဘုရားကိုယ်ကိုရံပြူတာကိုအကျိုက်တာတတ်တယ်ပါဘုရားအဲ့ဒီလုံကကောင်းတဲ့လုံလားမကောင်းတဲ့လုံကောင်းတဲ့လုံပါဘုရားအဲ့ဒီတွေ့မြတ်စွာဘုရားဘယ်လောက်ထိဆိုလိုက်တယ်လဲဆိုဘရုပ္ပသာတိသူတော်ဘာသက်ကိုတတ်ပြလေရှိတော်သူသည်ပပ္ပစီတော်ယဟံမြည်သည်ဝါဗုဒ္ဓဣတမိသာသာဝကမြည်သည်ဝါကိလေသာယံသူအောင်ပွဲယူနိုင်သူသည်နဟိဟောတိစင်စစ်မဖြစ်သူတော်ဘာအသက်တတ်ရဲ့အဲ့ဒီပုဂ္ဂိုလ်အကြရှုံးတဲ့ပုဂ္ဂိုလ်ပဲ
ပေါင်းနိုင်ကူလာကြရှုပ်ကြရှုပ်ပါဗျာရှုပ်ဘူးဘုရားသာဝကဘုရားပါဗျာမင်းဘာမှားလားဘုရားပါဗျာသိကြလားသိကြပါရဲ့ဗျာဒါပြင်ခင်ဗျားအသက်ကိုသိကြပါဗျာဘာပုစီတော့ယဟန်မြည်သည်ဘုရားသာဝကမြည်သည်နာဟိဟောတိစင်စစ်မဖြစ်တော့ဘူးပါဗျာပရံသူတစ်ပါးကိုဝိဟေထင်ရန်တော့ကိုယ်စိတ်ပင်မအောင်ညှင်းမနှိမ့်ဆက်လေးရှိတော်သူသည်ဟောသူတစ်ပါးကစိတ်ဆင်းရဲအောင်ကိုဆင်းရဲအောင်ပြောတတ်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါတယ်ဗျာကိုဒီလေးရောက်ကျူးလွန်တဲ့ပုဂ္ဂိုလ်တွေရောရှိပါတယ်ဗျာစိတ်နဲ့ပင်မနေတာတွေပေါ့ရှိပါတယ်ဗျာအဲ့တော့သူတစ်ပါးကိုစိတ်ပင်မအောင်ယမနိစ္စလေးရှိတော်သူသည်တမနောယဟန်မြည်သည်ဝါဗုဒ္ဓဤတပိသသာဝကမြည်သည်ဝါစိတ်နှလုံးငြိမ်းအေးချမ်းသာသူသည်တမနောဆိုတာအထက်ကရာဆရာကြီးကဘယ်လိုဖွင့်လဲဆိုစိတ်နှလုံးငြိမ်းချမ်းသူဟာလေစိတ်နှလုံးငြိမ်းချမ်းသူပါဗျာခုမင်းတို့ခင်ဗျားတို့ဖြူဦးမှာပေါ့တရားပွဲထဲမှာဆိုတော့ညီအောင်ပြရမှာခင်ဗျားတို့လည်းလုံနေကြပါလိမ့်နော်အဲ့တော့စိတ်ပူလောင်ရောက်ရခတ်တာကြိုက်တာငြိမ်းအေးတာကြိုက်ငြိမ်းအေးတာကြိုက်ပါဗျာဒီမှာလို့လုံနေရဘူးဗျာဟုတ်တယ်နော်မှန်ပါဗျာဒါပေမဲ့အလိုလိုငြိမ်းပါလားငြိမ်းအောင်လုပ်ပါလားငြိမ်းအောင်ပါဗျာအေးသူတို့ဘာလို့ပင်ပန်းအောင်ဆင်းရဲအောင်လုပ်နေပြီဆိုမှတော့အရင်ဆုံးဘုသူဆင်းရဲပါဘုသူဆင်းရဲပါဗျာအဲ့တော့သူများဆင်းရဲအောင်ကြံနေတဲ့လူဒီသူများဆင်းရဲတာကကိုယ်ရင်ဆင်းရဲတာကိုယ်ရင်ဆင်းရဲပါဗျာကျင့်ရပါလားကျင့်ရပါပါဗျာအဲသူတို့ဘာစိတ်ဆင်းရဲအောင်နှုတ်ကနေကြံဆောင်ပြီးပြောနေတဲ့ပုဂ္ဂိုလ်ဒီအရင်ဆုံးဘုသူဆင်းရဲတယ်ကိုယ်ရင်ပါဗျာအရင်ဆုံးဘုသူအရှုံးပေါ်ကိုယ်ရင်ပါဗျာကိုယ်တို့ကမှုသားလည်းပြောရတော့မှန်ပါဗျာကျန်းတန်းတဲ့စကားလည်းပြောပါဗျာကောင်းချစ်တဲ့စကားလည်းပြောပါဗျာရုံညံ့တဲ့စကားလည်းပြောပါဗျာဘုသူရှုံးပေါ်ကိုယ်ရင်ပါဗျာလူဘဝရပဲရုံညံ့တဲ့စကားတွေပြောနေပြီဆိုမှတော့ကိုယ်ထက်နစ်နာတဲ့ပုဂ္ဂိုလ်ရှိပါဗျာဒါကြောင့်ပရံသူတစ်ပါးကိုဝိဟိထေယံတော်ကိုစိတ်ပင်ပန်းအောင်ညှင်းပန်းနှိမ့်ဆက်လေးရှိတော်သူသည်နတမနောတဲ့စိတ်လုံးကြီးအေးချမ်းသာသူတော့မှမဖြစ်တော့ဘူးမှန်ပါပါဗျာမမိကလားမမိပါဗျာသဘောကောင်းတယ်နော်မှန်ပါပါဗျာအနုဘဝတော်မဆွဆွဲမကဲ့ရဲ့ခြင်းသည်၎င်းအနုဘကတော်မငင်းစဲမသက်ပြတ်ခြင်းသည်၎င်းဆိုတော့အခုရွတ်နေတာဒီအားလုံးကဘယ်သူတွေကျင့်ရမှာလဲမိဘတွေကျင့်ရမှာပါဗျာအနုဘဝတော်မဆွဆွဲမကဲ့ရဲ့ခြင်းသည်၎င်းတဲ့ဗုဒ္ဓရဲ့တပည့်သားသာဝကမယင်ဘယ်သူကိုမှမဆွဆွဲနေဘယ်သူကိုမှမကဲ့ရဲ့နေဟုတ်ကလားမှန်ပါဗျာဒီမှာတော့အကျင့်ရှိတယ်လေသူတို့မကောင်းလို့ငါတို့ဆင်းရဲတာဟုတ်ကလားငါတို့ဒုက္ခရောက်နေတာတို့ရောပြောမလားပြောပါဗျာဒါပေမဲ့ဘယ်သူကြောင့်ဆင်းရဲဘုရားဘုရားကြောင့်နဲ့ကိုဘာလဲဘုရားနဲ့ကိုပါဗျာအတိတ်ကအကြောင်းရှိလို့ဘုရားပါဗျာအကြောင်းကောင်းရင်ဘုရားပါဗျာဘယ်သူလဲမဆိုင်ဘာမှမဟုတ်ပါဗျာဟုတ်ပြီနော်ဘာမှမဟုတ်ပါဗျာလာလာမေးတယ်ဗျာဘုရားဦးစင်ရင်ဘက်ကဘယ်လိုဖြစ်တာလဲဘလိုမှပြုံကြုံချိုးနေတယ်ဟမ်တန်ရိုးတွေကျိုးအောင်ဘယ်သူချိုးဘုရားဘုရားဘုချိုးတာအခုစရလည်းပြောလို့ဟုတ်တယ်လို့ငါမချိုးခဲ့ငါတန်ရိုးဘာထီလို့မကျိုးဟုတ်ပါလားမှန်ပါပါဘုရားအကြောင်းမကောင်းလို့ကျိုးပါပါဘုရားဖြေပြီးဦးစင်ရလေးဒီဖြေတွေထုတ်ထုတ်ပြီးတော့ကျင်းလိုက်တာပျော်လိုက်တာဘယ်သူမှအပြစ်ပြောစရာရှိပါဘူးဘယ်သူချောင်းလို့လက်ညှိုးထိုးစရာလဲရှိပါဘူးရှိတော့ဘူးကြည့်လိုက်တာမှန်ပါပါဗျာဟုတ်လားဟဲ့မှန်ပါပါဗျာကိုမသူတော်တွေနဲ့တွေ့တယ်ဘသူချောင်းဘသူချောင်းသူတို့မကောင်းတာလားကိုအချောင်းမကောင်းဘူးဘသူချောင်းမကောင်းပါဘူးအေးငါတို့မှကုသိုလ်မပြည့်စုံဘူးမှန်ပါပါဗျာပစ္စည်းတော့ရတယ်အတုဟမ်မှန်ပါဗျာစားရတဲ့အစားစားအစိမ့်စီရလည်းရောတာစမ်းတာလည်းရောတာအသေးနာကလည်းကုသစီဘာတခုမှကောင်းတာနဲ့ငါတို့လာမကြုံဘူးတို့ဘုန်းဘွားတွေကဒီလိုစားခဲ့သလားစားခဲ့ပါဘူးတို့ကငါတို့ထက်အကြောင်းကောင်းနေဟုတ်လားဟုတ်ပါဗျာဒါပေမဲ့ခင်ကြီးကမကောင်းတာလားအကြောင်းကမကောင်းတာအကြောင်းပါဗျာတို့ကခင်မကောင်းတဲ့အထက်မှာလေအကြောင်းကောင်းတဲ့လူကစင်စင်ကြယ်ကြယ်လေး
သုံးဆောင်နေရတဲ့လူတွေရှိတယ်ဗျာပါပါဘောပါလားပါပါဗျာအဲ့တော့ဘာနဲ့မှမရှင်းတဲ့ဦးစင်းကတော့လောကဓာတ်နဲ့ဂျုံလိုင်းဗရာဇာယီတို့เนาะဇောတိကတာနမူနာထားထားပြီးကိုယ့်ကိုယ်ကိုဆုံးမပါပါဗျာဇောတိကတတိယချမ်းသာလိုက်တာเนาะတို့တွေ့သူ့ရတဲ့စီးစိမ်အမွေရတဲ့စီးစိမ်တွေကိုစီးစိမ်နဲ့ညီတဲ့နေရာမရှိလို့16မင်းပဲသာဆိုတာအပြစ်လွတ်တဲ့နေရာကိုရှင်ဘရင်ကိုယ်တိုင်လမ်းညွှန်ပါတယ်။ဟောရှင်ဘရင်ကိုယ်တိုင်သူ့ကိုနေရာပေးရတယ်။ဘုရားတို့လိုနေရာရှာစရာတို့ပါဘုရား။ဝယ်စရာတို့ပါဘုရား။အဲ့နေရာရှာလို့ဒီနေရာမင်းအတွက်စောင်းလို့ဇောတိကလို့ပြောလိုက်တာနဲ့ဘယ်ကထွက်အားရလဲ။ဟမ်ဆောင်လို့ရည်ရှာရသေးလားရှာပါဘူးဗျာဒီလိုမျိုးခိုးမဲ့ကောင်းနေတမ်းမဲ့ရှော့မဲ့ကောင်းနေနော်ဘောက်တန်းတွေကလုံးမဲ့ကောင်းတကောင်းမှခေါ်စရာမလိုအော်တိုမက်တစ်မြေကြီးတွေကပေါက်ချတာဗရမယာတိုင်းကိုချင်းခုခိန်တာဗရမယာတိုင်းလောက်ခိုင်းသူတို့တူးသွားတာနဲ့တပွဲမှန်ရလိုက်အကုန်လဲသွားတော့ပြင်သစ်တွေကြီးကြံနေမှာသဘောပါလားပါပါတယ်ဗျာအဲ့တော့ဇောတိကကမဟုတ်တာဘယ်သူမှလုံးလို့မရပါဘူးဗျာပါကောင်းတယ်သူ့လိုမပြည့်စုံလို့ပါပါပါရှင်းလားရှင်းပါပါဗျာရှင်းနေပြီနော်ရှင်းပါပါဗျာအဲ့တော့ဘသူဘသူမှမဆွတ်ဆွဲနဲ့လို့ဆိုတဲ့စကားဒီလိုက်တာတဲ့မလိုက်တာလိုက်တာပါဗျာသိတံမိုးရှိတဲ့စကားပါပါပါအနုဘာဝတော့မဆွတ်ဆွဲမကဲ့ရဲ့ခြင်းဒီ၎င်းမဆွတ်ဆွဲလဲဆွတ်လဲမဆွတ်ဆွဲပါနဲ့ကဲလဲမကဲ့ရဲ့ပါနဲ့အနုဘာကတော့မညှင်းစေမတတ်ပြခြင်းဒီ၎င်းဟုတ်ကဲ့လားဟဲ့ဘသူတွေကြည့်ဆောင်ရမယ်ဘသူကဆုံးမလက်ဆောင်ပါဘုရားဆုံးပါဘုရားရှင်တို့ကဆုံးပါတဆူရဲလားဘုရားရှင်တိုင်းလားဘုရားရှင်ပါဘုရားဒါပြီးအလုံးအလေးအမြတ်ပြုသိမပြုသိပြုသိပါဘုရားကောင်းပြီအနုပါဒတော်မညှင်းစေမတတ်ပြခြင်းဒီ၎င်းပါတိမောက်ခေစာအကြီးဘူးဖြစ်တော်ပါတိမောက်ခါကာယဝစီမနောသုံးလီသောသီလတို့၌တော်တော်ကောင်းလို့အလုံးစောင့်ထိတ်အပ်တဲ့သီလတွေရှိမရှိရှိပါရဲ့ဗျာလူလူဖြစ်လာခိုက်မှာလူပီတတဲ့သီလရှိပါရဲ့ဗျာရှိဖို့ပဲကိုယောက်ျားယောက်ျားနဲ့ထိုက်တန်တဲ့ဇာကားမျိုးပြောတတ်ရတယ်ပါပါပါမိမ့်မမိမ့်မပီတတဲ့ဇာကားမျိုးပြောတတ်ရတာဒါဝစီကပါပါပါဟုတ်ပြီနော်ပါပါအကျံဒီတိုင်းယောက်ျားကောင်းလို့ရအကျံမိမ့်မကောင်းလို့ရအကျံစိတ်ထဲမှာကိလေသာတောထမနေရအောင်ပါပါပါဗျာရှင်းပြီနော်ရှင်းပါပြီအဲ့တော့အားလုံးပါတိပောက်ခဆိုတာဒါပါလေအဲ့လူမှန်ရင်လူတီလာလုံချောအောင်ပါပါပါယောက်ျားလေးမှန်ရင်ယောက်ျားတီလာကာယကံဝစီကံမနောကံယောက်ျားကောင်းယောက်ျားမြတ်ပိတလေကာယကံဝစီကံမနောကံဖြစ်နေရမယ်အဲ့ဒါပါတိပောက်ခပါပါပါဗျာမိမမိမကောင်းပိတတဲ့ကာယကံဝစီကံမနောကံရှင်းမလားရှင်းပါပြီအလုံးမမိတယ်နော်မမိပါဘူးပါတိမောက္ခတံဝရဆိုတာသိဘူးလားမသိပါဘူးဗျာအဲ့တော့ကိုပြည့်စုံတဲ့ပုဂ္ဂိုလ်ဖြစ်အောင်သီလစောင့်ထိန်ဖို့လိုအပ်မလိုအပ်လိုပါပါဘူးဗျာပါတိမောက္ခေစာအကြီးမှုဖြစ်သောပါတိမောက္ခတံဝရသီလ၌တံဝရောစာကောင်းစွာစောင့်ထိန်ခြင်းသည်၎င်းဆိုတော့ယဟန်ကလည်းယဟန်သီလစောင့်ထိန်ရမယ်လူကလည်းသီလစောင့်ထိန်ရမယ်ဒါလို့ဆိုသဘောပေါက်ပြီပါပါဘူးဗျာအဲ့တော့နောက်တစ်ခုကမတ္တိညုတ္တသဗ္ဗတသမိန်ဗတ္တသမိန်ဆွမ်းဘောဇေ၌မတ္တိညုတ္တသအတိုင်းရှိကိုတိတိအေအဖြစ်သည်၎င်းတဲ့ဟောခြေစမ်းဘုရားရှင်တိုင်းရဲ့အဆုံးအမမှာဒါလေးပါတယ်ဗျာတို့ပြပါလူမျိုးတွေခယူးမဆိုင်ခဲ့တာနော်ရသော်ဘုရားအဆုံးအမလည်းမှာအစာရဲ့အတိုင်းရှိကိုဘုသူတော်အောင်လို့အာရုံနေတိုင်းအစာမစားဘူးလားစားပါတယ်ဗျာဒီနေ့ရှင်မင်းမနနစားနနသဘောသဘောပါဗျာဒီနေ့ဥပုံနေဆိုတော့တဏ္ဍပါဗျာမတဏ္ဍတယ်မကပါဘူးမနဲ့ကတဏ္ဍတိနဲ့ဆက်တဏ္ဍမထိုးမချင်းတဏ္ဍဟမ်အနေဆိုတဏ္ဍတော့စားတယ်ဟုတ်ပါပြီစားပါမစားနဲ့မပြောပါဘူးဒါပေမဲ့တို့တွေမှာမူရှိတယ်စားတိုင်းစားတိုင်းမှာဘယ်လောက်ထိစားတော့ဝါးဝါးစားခုပ်လိုက်တဏ္ဍပါဗျာဘာဖြစ်လဲဝါးစားပါဗျာဒါမြန်ဦးစင်တရားဟောတာအဆန်းလို့ပလေမော်တက်ပြီဒါလာမေးနေတယ်လို့ပြောလို့ဆိုရင်သုံးမှာပါလို့နော်အတိဘယ်ရှိလို့မေးနေတာပါပါပါဗမာလူမျိုးတိုင်းရဲ့အကျင့်ကစားစားနော်ခေပါဦးခေပါဦးဟုတ်လားတန်တာပါဗျာစားပြန်တော့လေဘယ်လိုစား
ဘလောက်စားလဲဆိုဝါမစားဘလို့စားလို့ဆိုကောင်းအောင်စားကောင်းတာစားပါစားကောင်းတာစားကောင်းတာစားဆိုခင်ဗျားတို့ချူချင်းငန်းဖန်ဆက်ဖန်ဆက်ခါရတာ6ပါးကိုခင်ဗျားတို့အပြည့်အဝသုံးဆောင်ပြီးမှအစားစားပါပါခင်ဗျာအဲ့တော့မြန်မာလူမျိုးတွေအစားစားတာကဘလောက်စားတယ်လဲလို့မေးရင်ဝါမစားတယ်ဘလို့စားတယ်လို့မေးရင်ကောင်းစားတယ်အချုံမုံတုံးတယ်ဘာဖြစ်ပြုံသူကသူအယုတ်ပွားပွားဘာဖြစ်ဖြစ်သူကမပါရင်မစားတတ်ဘူးအချုံမုံမဟုတ်တော့အသားမုံဘာဘူးကြီးနဲ့အရာကြီးဘာမှမထူဘူးဟိုလိုတတ်မရတော့ဒီလိုလှည့်တတ်တာဟုတ်လားဘီအန်ဒီရဲ့ကင်းရှင်းတော်လို့ရေးထားရင်မထီနေတော့ပဲစီတန်စစ်စစ်ဆိုရင်လှည့်မကြည့်နဲ့ညာမလို့ရေးထားတာရှင်းမလားရှင်းပါတယ်ဗျာသဘောပေါက်လားဗုဒ္ဓလုံးနေတာအကုန်မြင်နေရတာပဲမှန်ပါဗျာဘုရားတို့ကဒါအားကိုအညာသာခံပြီးတော့ဟုတ်ပြီနော်အဲ့ဒါဘာလို့မေးလဲဆိုတော့မြတ်စွာဘုရားအဆုံးမရှိနေလို့လိုအပ်လို့မေးတာမှန်ပါဗျာသူမြန်မာလူမျိုးကဗုဒ္ဓရဲ့အဆုံးမတွေကိုဆောင်ကျင်းထားနိုင်တဲ့ကဘာပေါ်မှာအလွန်ထူးခြားတဲ့ဉာဏ်ပညာရှိတဲ့လူမျိုးတွေ။မှန်ပါပါဘုရား။တိုးတော်သိအောင်လည်းမကြိုးစား။မှန်ပါပါ။ဟုတ်ပြီနော်။မှန်ပါပါဘုရား။သိပြန်တော့လည်းမကျင်းဘူး။မှန်ပါပါဘုရား။ကျူစားရတဲ့နေရာမှာစားအစားပဲအကျင့်အကျင့်။စားရတက်တော့ကောက်ချစ်တဲ့လူတို့။မှန်ပါပါဘုရား။တရားသိလို့လားသိလို့မသိတော့ပါဘူးဗျာအဲ့ဒါသူကျင့်တယ်လားမကျင့်ဘူးလားကျင့်ပါဘူးဗျာအာဟုသူမှသိရတဲ့လုံနေလို့ဆိုတော့အာဟုသူကိုမှန်မှန်ကန်ကန်မသိလို့ဘယ်တန်းအောင်အောင်မှန်ပါဘူးဗျာရှင်းမလားရှင်းပါတယ်ဗျာတန်းအောင်မှုအဓိကကပညာတတ်ဖို့အဓိကပညာတတ်ဖို့အဓိကပါဗျာဘာမှလည်းတော့အတန်းလိုက်သတ်မှတ်လို့အကုန်လုံးတော့အတန်းရှိပြီးပညာမဲ့ဖြစ်မှန်ပါပါဗျာဓာတုလူလို့မပြီးဂုံလူလို့မပြီးမှန်ပါဗျာရှင်းလားရှင်းပါရဲ့ဗျာ။နောက်ပါလို့ဒီမိုကရေစီရမှာဆက်ပြော။မှန်ပါဗျာ။အဲ့တော့အကုန်လုံးလူစင်းတော့မှာပြဿနာတက်နေတယ်။မတ္တိညုတ္တာသဗ္ဗတ္တဗတ္တသမိဆွမ်းပေါ်စေ၌မတ္တိညုတ္တာသအတိုင်းရှိကိုတည်တည်ဖြစ်သည်တကားမပေါ့လား။မှန်ပါဗျာ။အဲ့တော့ဆက်တိုးတက်နေတဲ့နိုင်ငံတွေတွားပြီးတော့လေ့လာကြည့်တဲ့အခါသူတို့အစားစားတိုင်းလေမော်ရောက်ကြတဲ့ပြဿနာဆက်တက်တာ။နော်။တရားတွေစောစားတော့မယ်ကိုဘန်ကောက်တို့ဘာလို့ပြီးစင်တခြားပြီးစင်တွားတော့မယ်ဆိုရင်လေပေါ်တဲ့ဆွန်းစားခြင်းနဲ့ပွက်တိတော်တဲ့အဲ့တော့ဘာလို့လည်ရင်ဆိုရင်ခိုင်းရအကုန်လုံးသိတယ်ဘုန်းကြီးဆွန်းစားခြင်းဆွန်းစားခြင်းမကြော်အောင်ကတ်ကြော်သွားရင်လည်းဖြော်ရင်သူတို့သိတော့ဒီယဟန်အဘကင်းတယ်အပြစ်မဖြစ်တဲ့အရာကိုသူတို့လာကတ်တယ်အဲ့တော့ဒါပေမဲ့ဘယ်လိုပဲကတ်ကတ်ဆုံးကတ်ရင်လည်းသူတို့ကတ်တဲ့ဆုံးတဲ့တလောက်စီဘူးလေးတယ်မှာလာတဲ့အာလူလေးတစ်ဖက်သုံးပတ်ဒါကြည့်ပြီးတော့ငိုခြင်းတယ်ဒါဘယ်လိုဝါမလဲထပ်တော့မလဲ international level သွားရတာဆို international မှာဆိုတော့ရှစ်လေပမာသိခါလဲအကြမ်းခါလဲအဲ့တော့ခက်တီတီပဲနှလုံးစားတော့ကိုမောဒါရင်းလဲဆိုတော့မဟုတ်ဘူးအမေရိကရောက်တော့လက်ကတော့လက်တရားပဲအော်ဩစတြေးလျရောက်တော့လက်ကတော့လက်တရားပဲဩစတြေးလျမှာတစ်ခေါက်ကပတ်ကတည်းကဟိုးဦးဇေနော Sydney အဘရစ်ပေးကိုရှေ့ထိတ်တယ်နောက်ထိတ်လေရင်စီးတယ်နော်လေးနာရီ6နာရီစီးရတယ်အဲ့တော့အဲ့ဒီမှာသွားရင်းနဲ့ဓာတ်ပေါက်ကလေမမတက်သွားကြတဲ့ဓာတ်ပေါက်နဲ့လေးတွေပူရင်းနေတာဟာဒီကတော့အပီပဲပီးနေတော့ဘူးနော်ဘောဆိုတော့နေချက်သွားရင်အဲ့လိုပေါ့ဗျာအမှားအစားစားလေးတွေများရောက်လာရင်ဆိုတိတ်ပျော်တယ်အဲ့တော့ဩစတြေးလျလေးရင်ဒါကျွေးတယ်ဟွာအိုကေပေါ့လာလဲလာရောလည်းလုံးလောက်ရှိစိတ်ပြေလိုက်တာလူလူဘွားတိုင်းမဲ့သူတို့တွေကြည့်တော့လေဒီလောက်ကလေးပဲစားကြတယ်ဒါပေမဲ့အကုန်လုံးကကိုကမော့ကြည့်ရတယ်ဟုတ်ကဲ့နော်ခန္ဓာကိုယ်လည်းထွားကျိုက်လိုက်တာဉာဏ်ပညာတွေလည်းထက်ပြက်လိုက်တာကြည့်လိုက်တော့ဟောသူတို့စားတာဒီလောက်ပဲစားတယ်ဆိုလေ့လာလိုက်တဲ့အခါကျမှကလေးလေးရစားအမဘမကလေးတွေရှိတယ်ကြောင်းတက်နေကြတာ။ကြောက်တော့ခရစ်စတန်ဆန်ဟောအောင်စားဟောပြောတော့မော့ချီ
်မင်းကတလောက်ပဲကြွေးတာလေကျောင်းကတလောက်ပဲကြွေးတယ်ဘာဖြစ်လို့လို့ဆိုဟိုဝါ့ကိုစားရင်ဘုံဘူးကလည်းစားမကြည့်ဖြစ်မှာပေါ့ကရိယာစားလာဒါဖြစ်သားဒီအောင်ပြောဒါကယ်လိုရီဘလောက်ဟိုဟာဘာကယ်လိုရီဟိုဟာအစီများတယ်ဒါအစီမများဘူးကလေးတွေကပြောနေတယ်ငါတို့ကြည့်မသိပါဘူးကောက်တွယ်လဲမကောက်တွားအဲ့တော့မင်းတို့ဘာလို့ကိုအစာစားတာလေးလို့ပြီးလိုက်တဲ့အခါသူတို့ကဖြစ်အာဟာရဖြစ်အောင်စားတာပါလေအာဟာရဖြစ်အောင်စားတာဒုက္ကမာရီယဝါဝါစားတာဝါအောင်စားတာရင်ချီအောင်ပြောတာရင်ချီဒုက္ကမာမေခတ်ရရင်ပြောဘိုက်ဖြစ်အောင်စားဘိုက်ဖြစ်အောင်စားတယ်ပြောဘိုက်ဖြစ်အောင်စားပါဗျာမန္တလမာမာပါဗျာဘိုက်ဖြစ်အောင်ဆိုတဲ့အဲအဘိုက်ဖြစ်အောင်ဆိုတာခင်ဗျားတို့စားလိုက်တဲ့အစာဒီဓာတ်ရရောက်သွားတာအစာအိဟုတ်ပြီနော်ဟုတ်ပြီဘယ်ဘက်ကရေအောင်မှာအဆုပ်ပြီးရင်နှလုံးအောက်မှာစာရင်ကြည့်အဲ့တော့အဲ့ဒီအစာရင်နဲ့ပြည့်အောင်စားတော့ပထမဦးဆုံးသူတော်ကောင်းတို့သတိထားမှာကအခုကမ္ဘာသုတေသန research လုပ်နေတဲ့ပုဂ္ဂိုလ်တွေကကြီးညာချက်ထုတ်ထားတာကအစာရင်ထဲမှာအစာပြည့်သွားပြီလို့အုံနောက်ကိုသတင်းပေးတာ9မိနစ်နောက်ကြတယ်ဟုတ်ပလားမှန်ပါဗျာဘိုက်ပြည့်ပြီလို့ပြောတာဘယ်လောက်မှန်ပါဗျာအဲ့တော့ခင်ဗျားတို့ပြည့်ပြီလို့ထင်တဲ့အချိန်မှာဒီမှာရှမ်းနေဘောပါလားအဲ့တော့ပြည့်အောင်စားလိုက်ကြတဲ့အစာအိမ်ကြီးကအလုံးအမင်းပြည့်နေပြီဖြစ်တဲ့အတွက်အစာကြည်ချက်နိုင်စွာရှိပါဘူးဗျာအဲ့တော့ထဲဝင်လာတဲ့အစာကိုအစာအိမ်နိုင်ရန်ကကြွက်သားတွေနဲ့ညှစ်ပြီးတော့ခြေရတာဖြစ်တဲ့အတွက်ကြွက်သားကညှစ်နိုင်စွာရှိပါဘူးဒါကြောင့်မို့အရွယ်မတိုင်ခင်ယောဂဗျာလေးများတယ်ဟုတ်ကလားဟဲ့ဒါဖြင့်ဝါအောင်စားမှာလားအာဟာရဖြစ်အောင်စားရတာခံစားမှာလားအားရှိအောင်စားအားရှိအောင်စားဂျင်းနဲ့ဗလားဂျင်းနဲ့ပါဘူးသဘောပေါက်သလားပါပါအဲ့တော့သူတို့ဒေတာအစာတွေစားကြည့်ဦးစိုးတို့မချိတ်ဘူးသူတို့စားနေတဲ့အစာတွေဘာရောက်လာမှမရှိဘူးတို့ဒီမှာငပိယုံငပိယင်လေးနဲ့တို့စရာစားတဲ့အရာခလောက်ကိုသူတို့ဟာတွေကမလာဘူးဟမ်ဘာဂါစားပီဇာစားပရီပီဇာကောင်းလုံးလို့ဆိုဝယ်စားကြည့်တယ်အာချင်းတယ်လို့လို့ဖန်သူတို့စားနံမြတ်ကတ်ကြောင်သာမန်ရေးလို့လို့ကတော့ဗီဇာလာလို့ရှင်းလေတော့ပြီးတဲ့ရေကိုရတော့တော့လေဆိုတော့ဘာရတာရှိတိုင်းပဲအဲ့ထဲမှာပါရှိတာဒါတော့ဖြစ်စီမဲ့အရာတွေပါတယ်ရှင်းသလားဒါပြီးအရာသာခံစားရမှာလားအာဟာရဖြစ်အောင်စားအာဟာရဖြစ်အောင်စားဘယ်သူကပြောတာဘုရားဘုဒ္ဓမင်္ဂလာပလင်ပေါ်မှာထိုင်ပြောသွားတဲ့ဇာတ်ကားတွေဟာဘုရားဇာတ်ကားတွေလေကျင့်ရသလားကျင့်ပါပါဘုသူမင်္ဂလာတရားလို့များမလုပ်လိုက်ပါနဲ့တော့ဘုသူမင်္ဂလာပြောစကားမဟုတ်ပါဘူးဘုသူစကားလဲကျင့်ပါပါဒါဖြင့်အစာရဲ့အတိုင်းရှိဘူးကျင့်ပါပါအလုံးလိုအပ်မလိုအပ်လိုအပ်ပါရဲ့ဗျာအလုံးကိုအမျိုးကိုပြန်ကြည့်လိုက်ပါနော်လူလေးတွေတဖြည်းဖြည်းကျုပ်လိလာသေးလာခွန်အားမလားမရှိပါဘူးကာယဗလမရှိစိတ်ကဗလချွေစိတ်ကခွန်အားလာလေအရာရာမှာကြောက်ရွံ့လာလေဟမ်အခုလိုလုပ်ဖို့ဝန်းမလေးတော့အခုလိုလုပ်ဖို့လွယ်လာကုသိုလ်လုပ်ဖို့ဝန်းလေးလာဝန်းလေးတာမင်းကြည့်လိုက်တရားချာချာထိုင်မှတရားလာဟောပြဿနာရှာလာမပြင်းမှတရားလာဆိုတော့သူခန္ဓာကိုကြန့်ခိုင်မှုမရှိတဲ့အတွက်ဟုတ်ပြီနော်စိတ်ကခွန်အားလေရှာအဲ့တော့စိတ်ခွန်အားမရှိတော့ဘူးဆိုရင်ဉာဏ်ခွန်အားလေရှာပါဗျာကုတို့မြန်မာလူမျိုးတွေမှန်ပါဗျာအားလုံးစနစ်တကျပြင်ဖို့အသင့်မသိတင်ပါဗျာဟေးဘသူဆုံးမလဲမှန်ပါဗျာဆုံးပါဗျာအဲ့ဒါကိုအမေကြီးမေ့နေကြတယ်အဆုပ်ယုတ်ကြီးဆုံးလို့ပါဗျာဂျီနာဗီလာဟေးမှန်ပါဗျာဘောပေါက်တယ်နော်မှန်ပါဗျာဒါဖြင့်အစာရဲ့တိုင်းချီကိုသိရမယ်ဆိုတော့အစာကိုဘယ်လိုစားမလဲအာဟာရဖြစ်အစာဂျီနာဗီလာအဲ့တော့ပထမဆုံးလက်တွေ့များကြင့်ကြင်တော့ဥပမာနမူနာလေးပေးလိုက်ပါမယ်နော်အခုခင်ဗျားတို့ထမင်းတနတ်စားလိုက်စားလိုက်ဝါအောင်စားဘူးလားစားပါတယ်ဝါအောင်စားတော့ကိုဝါအောင်စားတဲ့ limit ကိုရဲ့သတ်မှတ်ချက်နဲ့ကိုရှိမှာပေါ့နော်အဲ့ဒီသတ်မှတ်ချက်အဝါစားတဲ့ limit က3ပကံဆိုကြပါစို့3ပကံစားရင်ဝါတယ်ဆိုတဲ့လူတွေဒီရရှိတစ်ခါစားတိုင်းစားတိုင်း3ပုံတစ်ပုံပဲစားဘယ်လို3ပုံပဲအဲ့တော့ဘာကမှဝါတဲ့လူတွေဘယ်တော့စားလဲ။ဖြစ်ပါ။ဖြစ်ပါတယ်။အဲ့ဒီဘကံနဲ့အင်္ဂါတဘကံနဲ့စားရမှာနည်းနည်းထပ်ထည့်ပါဦး။
ာစနစ်တကျပြင်စရာတွေအများကြီးရှိသေးတယ်။အဲ့ဒါကိုစင်းတီးတော့ဘယ်လိုချက်ချင်းအဲ့ဒီလိုစားလိုက်တာနဲ့သုံးနာကလေးနာစားပြဿနာမရှိဘူး။မှန်ပါပါ။သို့တော့ဝါအောင်စားပါဘယ်လိုလဲ။စားချစ်ချက်နိုင်စားအိမ်ကိုပြန်ပြီးကောင်းစွာအလုပ်လုပ်ပြီးတော့ခွန်အားဖြစ်အောင်စားပါဘုရား။ဂျင်းနာပြီလား။ဂျင်းနာပါဗျာ။အားလုံးတော့ပါတော့။ကောင်းပြီအဲ့တော့မတ္တိညုဒ္ဒသပတ္တသမိန်ပတ္တသမိန်သွမ်းပေါ်စေ၌မတ္တိညုဒ္ဒသအတိုင်းရှိကိုတည်တည်ဤအဖြစ်သည်၎င်းပန္တင်စတယနာတနံစိတ်ငြိမ်ရာဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းဆိုတော့ကိုယ်တော်ကောင်းတို့တွေစိတ်ငြိမ်ရာဆိုတာအာယုန်ကင်းစိတ်တဲ့နေရာဗါတယ်အာယုန်ကင်းစိတ်တဲ့နေရာနေစဒုဝနေတဒုဝတဏီကုံတော်ကောင်းတို့ဗါနေနဲ့ရင်ဆိုင်နေရအာယုန်နေဗါနေနဲ့အာယုန်အဲ့ဒီအာယုန်တွေထဲမှာနေရင်လောဘဒေါသမောဟတွေမဖြစ်ဘူးလားဖြစ်ပါတယ်ဖြစ်စိတ်လုံးကြီးအေးမှုဖြစ်ပါတယ်စိတ်လုံးကြီးအေးမှုမရှိရင်စိတ်အနာမှမရဘူးဆိုရင်တော်တော်တို့တနည်းတနည်းမြတ်သလားရှုံးသလားရှုံးပါတယ်ခွန်အားတိုးပါသလားဆုံးယူသလားရှုံးပါတယ်အဲ့တော့ကိုယ်စိတ်ခွန်အားသီလစွမ်းအားတမာရီစွမ်းအားပညာစွမ်းအားတိုးတက်နိုင်အောင်ပန္တင်စတယနာတနံစိတ်ငြိမ်ရာမှာနေနိုင်ရမယ်ဟာလေစိတ်ငြိမ်ရာမှာနေနိုင်ရမယ်အမြဲနေနိုင်ဖို့မပြောပါဘူးတနည်းကိုတစ်ချိန်နှစ်ချိန်တနာယီတနာယီအချိန်ပေးပြီးတော့ကိုယ်စိတ်ဒီအေးချောင်းကိုအားထုတ်ဖို့သင်မသင်သင်ပါလေခင်ဗျာဘယ်လိုပြောတာလဲရသော်ပါခင်ဗျာဘယ်လိုပြောမှဖြစ်ပါလဲဘုရားဥဒုမင်္ဂလာအရှင်မြတ်အရှင်မြတ်တရားတွေကသိကောင်းတာနဲ့ရှင်းလိုက်တာကျုပ်တရားတပုံးမှမရှိဘူးဘုသူတရားလဲရသော်ပါခင်ဗျာဘုဓမ္မကတိကတွေဓမ္မသနပလင်ပေါ်မှာတရားဟောနေကြတယ်ဆိုတာဘုသူတရားလဲရသော်ပါခင်ဗျာရှင်းတတ်လားရှင်းတတ်ပါဒါပေအလေးအမြတ်ပြုသိမ်းပြုသိမ်းပြုသိမ်းပါဗျာအေတံဗုဒ္ဓနာသာသနာအေတံဤဆုံးမတရားတို့သည်ဗုဒ္ဓနာပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားတို့ဤဆိုတော့တဆူတဲ့အဆုံးမလားဘုရားရှင်တိုင်းရှင်တိုင်းဆုံးပါဗျာရှင်းတတ်ပြီနော်ရှင်းတတ်ပါဗျာသဘောပေါက်သလားသဘောပါဗျာဒါပေစိတ်ငြိမ်ရာမှာနေရမယ်အတ္တိစိတ်ဒေသအာယောကောအတ္တိစိတ်တစိတ်ကိုအဆိုးရခြင်းဒီဟုသောကိုယ်စိတ်ကိုအစိုးရအောင်ကျင့်ပါဗါလဲလေကိုယ်စိတ်ကိုအစိုးရအောင်ကျင့်ပါဗျာကိုယ်စိတ်ကိုအစိုးရအောင်ကျင့်ပါဗျာစိတ်ကိုအစိုးရလို့ဆိုတာလှုပ်ချင်တာလှုပ်ပလိုက်တာလားဟုတ်ပါဘူးဗျာဟမ်ငါစိတ်မစွမ်းနဲ့တော့ငယ်တော့စိတ်နဲ့ဆိုတော့ဘီးပွတ်တော့ဟုတ်ပါဘူးပြောလားပြောပါဘူးဗျာအဲ့လိုပြောတာဟုတ်ပါဘူးဗျာစိတ်ကိုအစိုးရလို့ဆိုတာကိုထင်ရလို့တာပြောတာလားဟုတ်ပါဘူးဗျာဟာတော့ကိုယ်စိတ်ကိုဘာနဲ့ထိတ်เออดีกว่ากี้กว่ากันนะเว้ยทีละตมาริทีละเนี่ยฉิ้งใต้ไหนเนี่ยสิทธิ์ตมาริဖြင့်ฉิ้งใต้ไหนเนี่ยสิทธิ์ปัญญาဖြင့်ฉิ้งใต้ไหนเนี่ยสิทธิ์ครับตระอินทรีย์ปัญญาอินทรีย์ตริวิอินทรีย์ตมาริอินทรีย์วริยะอินทรีย์อินทรีย์นี่ไม่ใช่หรอกใช่ครับอินทรีย์5บาဖြင့်ฉิ้งก่นไหนเนี่ยสิทธิ์ก็บาเพียงอซูยาเลยสิทธิ์ใช่ตระกูสิทธิ์แท้มาตระยุบหยอดไม่ตัวบาแล้วแหละရသော်ဘုရားကိုယုံလားယုံပါရဲ့ဗျာတရားကိုယုံပါရဲ့ဗျာတန်ခါကိုယုံပါရဲ့ဗျာကိုယုံကြည်မှုကိုရုတ်ရော့မသွားအောင်နော်တိုးတက်သည်ထက်တိုးတက်အောင်စင်ကြယ်သည်ထက်စင်ကြယ်အောင်ပြည့်စုံသည်ထက်ပြည့်စုံအောင်ယုံကြည်မှုမှာဒီလိုလေးကြောင့်ကိုလည်းယုံတယ်ခိုးလိုလေးကြောင့်လည်းယုံတယ်ယုံတဲ့နေရာမှာလေရသော်ဘုရားရဲ့ဂုဏ်ကျေးဇူးတွေကြောင့်ယုံတယ်ရသော်ဘုရားရဲ့အဆုံးအမတရားတွေကြောင့်ယုံတယ်မြတ်ဘုရားကြီးကောင်းစွာလက်ကျင့်ဆုံးမအပ်သောတန်ဃာတော်ရှင်သူမြတ်တွေကြောင့်ယုံနေယုံစရာတွေအကြောင်းတွေအများကြီးပါပါဘုရားရှင်းလားရှင်းပါဘုရားရှင်းနေရှင်းနေပြောပြီးတော့ကျေးဇူးတော်တင်တယ်မရှင်းပါတော့သိကြောက်ပါပါဘုရားလူအလုံးကြီးတဲ့ဥဒုမင်္ဂလာလိုင်းရှင်းလားသဘောပါလားဒါပေါ့တချို့ကပြောင်းသိပြည့်စီပြောတာရှိသေးတယ်ဥစဉ်ပြောသူတို့ပါပြောပြောဩသူတို့သဘောမှောက်ပေါ့ပါပါနော်တရားဆိုတာသဘောတဘောမပေါက်ပဲတဘောမပါပဲနဲ့ခင်ဗျားတို့ဘလို့မှတရားမရဘူးမှန်ပါဗျာဟုတ်ပြီနော်ဒါကြောင့်အရေးကြီးလို့ရှင်းလာလို့ပြတာဦးစင်းစိတ်ထဲမှာခင်ဗျားတို့ဉာဏ်ထဲမှာဦးစင်းတိတယ်လို့လေတို့ရောတို့တိသွားပါစေဆိုတဲ့စိတ်ကလေးတိရလားလို့မေးကြည့်ရမှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာကဲကောင်းပြီအဲ့တော့စိတ်ကိုအစိုးရအဲ့တော့တူချုံးတာမှတော့အိန္ဒြေ၅ပါးပါလေလေအိန္ဒြေ၅ပါးသရာအိန္ဒြေပညာသရာနဲ့ပညာနဲ့တွဲတာတွဲလိုက်သရာဣန္ဒြေဉာဏ်ဣန္ဒြေသတိဣန္ဒြေဝိရိယဣန္ဒြေသမာဓိဣန္ဒြေဣန္ဒြေဘယ်နှပါ၅ပါးပြန်ပြောအားလုံး၅
တိဘယ်နှပါ5ပါး5ပါးမှာတရားဖြင့်ဆိုးရရင်ကိုယ်စိတ်မှာဘုရားတရားသံဃာရဲ့ဂုဏ်ကျေးဇူးကိုထုံမှန်းပြီးတော့ယုံကြည်မှုအပြည့်နဲ့တိုးတက်နေအောင်စိတ်မှာယရနာ3ပါးကိုယုံကြည်တဲ့စိတ်တွေထုံမှန်းနေအောင်ဒါကိုတရားဣန္ဒြေ5ပါးပါဟုတ်ပြီနော်ပညာဣန္ဒြေဘယ်တော့ဖြစ်ဖြစ်ကာယကဝစီကမနောကပြုတိုင်းပြုတိုင်းမှာစိတ်ကနေပြီးတော့တတိပညာနဲ့ထိတ်ခေါ်ပြီးတော့ပညာတရားကအကောင်ဆုံးအကြောင်းကျိုးအမှန်ဝိပန်ပန်းချပြီးတော့အကုသို့ဖြစ်မဲ့အပြောမျိုးမပြောပြင်းအောင်အကုသို့ဖြစ်မဲ့အကြံမျိုးအကုသို့ဖြစ်မဲ့အလုံးမျိုးဟောပညာနဲ့ထိတ်ကြောင်းပါလေပညာနဲ့ထိတ်ကြောင်းနောက်ကသူ့ကိုအကူညီပေးမှတတိရဲ့ဝရိယရှင်းတဲ့လားရှင်းပါပါအဒီစိတ်ေသာယောဂောစိတ်ကိုအစိုးရယတိဟူသောအဒီစိတ်တသိခဗရဏိုင်အာယောဂောသာလုံလပြုခြင်းဒီ၎င်းအတ္တိရှိဧတံဤဆုံးမှတရားတို့သည်ဗုဒ္ဓံရှိရှိပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားတို့ဤသာသနာအဆုံးမှတော်သည်ဟူ၏ဗုဒ္ဓနတ်လူတို့ဤထိပ်ပံယဟန်တို့ဤဆရာဖြစ်တော်မူသောရှင်တော်ဗုဒ္ဓမြတ်စွာဘုရားသည်ဝရမိကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ပါပေသတည်ကဲအဲ့တော့ပြောရင်ပြောရင်လည်းစင်နိုင်ထိုးပါပြီအဲ့တော့ဦးစင်းလေးနဲ့ဒီတက်ပို့ပြီးတော့ပြောဖို့မသိပါဘူးအဲ့တော့အလုံးနော်ဟောမယ်တရားကဒီနေ့စကုန်စလိုက်ပါခေါင်းစင်ရပါတယ်ပြီးစွန့်နိုင်ဘူးလားဟုတ်ပါဘူးအဲ့တော့ဇလံကလေးက950နိဗ္ဗာန်တော်မှာလာပါလေเนาะမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့ဂုံကျေးဇူးတွေကိုတာဝတိပိဇေတဝန်အကြောင်းတော်မှာရှိတဲ့ယဟန်တော်တွေဝိုင်းပြီးတော့ချီးမွမ်းကြတယ်ဘယ်လိုချီးမွမ်းကြလဲဆိုတော့မြတ်စွာဘုရားသည်အလုံးပဲပညာဉာဏ်ကြီးမားတဲ့ပုဂ္ဂိုလ်ဖြစ်တယ်လိမ္မာပန်းနတ်ဟာလေလိမ္မာတယ်ပါတယ်ဒါလည်းဦးဇင်းတို့အရင်တရားကိုယ်ကြီးတွေမှာရှင်းပြထားပြီနော်လိမ္မာခြင်းဆိုတာဘယ်လိုခေါ်လဲဆိုတော့အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလိမ္မာပါဏတ်ပုံကိုဝိုင်းပြီးတော့ရှင်းမင်္ဂန်းနေဖွင့်ကြတယ်ဥပမာအားဖြင့်ညီတော်နန္ဒမင်းသားရှူလာမိတွေ့တော့ဘောရမီကမွေးတဲ့အဖေသူအမေပွဲညီအရင်ဖြစ်တဲ့နန္ဒမင်းသားဟုတ်ပြီနော်နန္ဒမင်းသားလေးကိုချွတ်တဲ့အခါနော်နန္ဒမင်းသားဇနဗရကလျာဏီနဲ့မင်္ဂလာဆောင်တဲ့နေ့မှာမြတ်စွာဘုရားမလုပ်ဘူးအဲအကြောင်းတော်ရော့တပိတ်ယူခဲ့ဆိုခေါ်သွားဘူးလားခေါ်သွားပြီးတော့ဟိုကဇနဗရကလျာဏီကအကြောင်းတော်ဘောကနန်းတော်ကြီးဘောကနေတခါအားလည်းရေမိုးချိုးပြီးတော့ခေါင်းလေးဖြင်းနဲ့အပြေလွှာမှားလိုက်တယ်ပါလေခေါင်းတော်မြန်းမြန်းပြန်လာတော့ဆိုတဲ့အဲ့ဒီအတန်လေးနဲ့အဲ့ဒီအစင်းကလေးကိုရစီရနာရီယာတော့နန္ဒမင်းသားသာသနာပေါ့မှာပြောတော့ပါဟုတ်တယ်အလှဆုံးမင်းသမီးနဲ့မင်္ဂလာဆောင်တဲ့နေ့မှာခေါ်သွားပါတယ်အဲ့တော့သူ့စိတ်ထဲမှာဘယ်သူစီပဲရောက်အဲ့ဒါကိုမြတ်စွာဘုရားရအောင်ချုပ်လာပါဘုရားဘယ်လိုချုပ်အဲမြောက်ဓာကြီးပြားရှင်းပြားနတ်သမီးခေါ်သွားရှင်းပြမလုပ်လားလုပ်ပါရဲ့ဗျာမြတ်စွာဘုရားပရိယေမကြွယ်ဘူးလားဖြစ်ပါရဲ့အဲ့တော့ဘုရားရအောင်ချွတ်တော့နောက်ဆုံးနန္ဒမင်းသားယဟန္တာမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဒါတပိုင်းနောက်ရှင်းစုရပံမဟာပံမထေမြတ်ကြီးကသူ့အကူကဝါရင်း3လစာချတာဂါထာတပုတ်တော့မရဘူးမရတော့သာသနာနဲ့မထိုက်တန်သူဆိုပြီးပါလို့သာသနာနင်ထုတ်တော့မြတ်စွာဘုရားကကြောင်းဝါကစောင်းရှင်းစုရပံခေါ်သွားပြီးတော့ဘာလို့လို့အဝတ်ပိုင်းလေးပြီးပြီးတော့အလုံးချူစင်းတဲ့အဝတ်ကိုလက်ထဲမှာခြေပြီးတော့ရဇောဟရဏံရဇောဟရဏံဒါလေးကြီးညစ်ပေတတ်တယ်ညစ်ပေတတ်တယ်ဆိုပြီးတရားမပြဘူးလားပြပါရဲ့ဗျာဟာပြတော့အဘိပဋိသမ္ပိတာပတ္တဆက်လာပိညာယဟန္တာမထေကြီးမဖြစ်အောင်လားဖြစ်ပါရဲ့ဒါဘုသူ့ရဲ့ပရိယေလေဖြစ်ပါရဲ့ဗျာအမှန်တမ်းမလိမ္မာဘူးလားလိမ္မာပါရဲ့ဗျာအဲ့မြတ်စွာဘုရားကလည်းမတွေ့ရင်ဒီပုဂ္ဂိုလ်တွေဒီလိုကျွတ်တန်းဝင်နေကြအောင်ဖြစ်ပါရဲ့ဗျာအဲ့နောက်တစ်ခါရှင်သာရိပုတ္တရာကမ္မထံပေးတဲ့ပရိသေသာဟမ်ပရိသေသားလေးကို
现在你不知道了，八个不贪杯。哎，阿哥他们那边那个动物装的，就搞地上不？喏，八个不贪杯来的。他都八个不贪杯了，地不认得，咱能改的啦？不改的，那说不都是一样？俺们那边八个杯。没洛阳话了，没办那家，加班你杯来的。哎，罗拉的加班你呢？几杯了？单位干有杯了？也还那么撇乌啦？不都讲？别说别酸奶的不够漂亮，别酸奶的不够啊，酸奶的不够啊，超肥来着。这不够的就等，然后也很多的啊，起码比到表里啊，表里家的嘛，别说别，他妈的没有要了嘞。嘿，俺们那边没有孤独点表里家。哦，这不包别，先别别也高级住的，这边都是表里边的，把里表都摸。这都是包的别，先别也别酸奶不，俺们那零八班那不。先祖的帮我出多少？先奶奶没拿我出多少？那不能再拿我出多少？陕西的片子，比如说青木干混的家伙嘞，没呀？知道？哎，其他的，老干嘛没都是对烟道的家伙，哦，这个了，比酸奶都古巴，照样的挂的啊，这个。那阿库巴的尼亚西达姆布阿德加勒，尼亚西格布勒，所以阿德加布，哎呀，那偏家嘛，那家说，好不啦的，哎，路面面说偏个，比说内陆的个，阿德贝波多阿勒说啦，那偏嘛，记啦不？第二道大法巴巴达阿格那那玛高姆阿古多玛那米亚，高姆古多个，谁个？都送吗？你看，你看，说他把我你看呀，没嘞？老个人你别干啦！啊，不离是比较细的，比较细的。老个人我不老你看没？不老气。啊，没得好办啦！哎呦，一里那把年纪的，那帮车抢到啦！用的啦，用的怎么样？再过，就是万恶过水平嘛啊！没说水呢，没给烟呢，没泥巴呢，没那些呢，没都收吗？没说别，收吗？来年都买些地基，我地基不落啊不落啊！打的毛卡输的，干呀？我他妈那东里到底了，我上天不对不对？对上天哪算嘞？上嘞？进来的啦，那边沙也担心我，沙来的里呀，爸爸都上来。进来的啦，那边那个阿哈拉基地告诉人来，加布里加拉阿哈拉，加布里加拉阿哈拉，伊玛达盖亚达阿哈拉，不是伊那不是伊用修啦。还有新移民啊，我们那边嘛，新移民今天请到了缅甸的，哎，不是看那老弟，那在门口嘛，哦。老车沿路过来，看家嘛，苏瑞瑞给阿罗，喏，啥也担心过。第二面，那为了生意呀嘛，第二面生过，苏亚吧，第二面都不要了，都收嘛。他说：“姑姑来双草呢哦，那边的绿茶。”我都里面，姑姑记了有第二呢。阿爸阿爸，阿爸阿爸，耶稣的呀，你啷个耶稣的呀？耶稣的呀，都拜你啷个拜木啦？拜阿罗阿皮比耶，耶巴的萨，耶巴的萨，地列娘啊，耶巴的萨，耶巴的萨，那耶罗巴罗达摩哈吉林达里拉欧木啦，拉拉耶提拉德玛里皮娘别西亚阿娇，阿皮阿娇提拉嘎，老卡那木拉拉嘎。这一个都是三里街古巴年呢，古代的年呢，该嘛大理，但是啊，我对嘛六根内嘛不晓得，对对，就那个什么的，我没把理由，我把啥都的理不晓得，所以弄那玩意儿，我来跟他比着，古代酸奶、草奶都的偏好，就啥家伙，走路带多些呢，里面里面呢，哪家走？
Dimming great time, time, do do time, time, knit that the low time, those of Kama Matama, Home Matama, the one of her shiver, Lemma teaching cheetah. Ria was in danger in Melo Licha, Nadizo Madrika, Lily, Shivi, Mama, Shume, Shivi, Mama, Biato, Wawash, Wawato, single piano, imagine it. ตรงติตะเกติยอโจซาเปบานอกซอซ้องแผ่นติอภิอ๋อโจซาอุทุเปบายอกิสิทธิ์ด้วยมะเพียนมะเซนะสิทธิ์ด้วยมะด้วยมะเซนะยอกิ ကျင်းလေကျင်ကြပါတော့နဲ့တရာအာပညာအာဝိရိယအာတမာတိအာဒီအာဝေရောကြမှာပါစေနဲ့ ကံရာဝစီယကတကယ်လွန်မြောက်ခြင်းတဲ့အစိတ်အပြီးဝါထားပြီးတော့ကြိုးစားအထုတ်ပေးပါယောဂီဘုလိုတရားနာခွင့်နေတရား အားထုတ်ခွင့်တရားသိခွင့်တရားဘုရားတို့ဟာတကယ်ကိုဘုံကံကြီးမှလို့နာယူခွင့်သိခွင့်တွေအားထုတ်ခွင့်တွေရနိုင်ခြင်းဖြစ်ပါတယ်
တော့ကောင်းတော့ဘုံကံနေကြာမတော်ပါစီနဲ့ညင်တဲ့ညင်အောင်ကြိုးစားပေးကြပါတည်ထားပါဒီမလို့ပါစီနဲ့အကြခင်အချိန်တွဲမှာတရားချပါတော့မယ်တရားချခြင်းနဲ့စိတ်ကလေးကနန္တရားတရားချလိုက်တာကယုတ်တရားယုတ်နာတစ်ခုကိုဉာဏ်တစ်ခုဖြင့်ဆင်ခြင်ပြီးတရားချလို့ရပါပြီယောဂီများအားလုံးတရားချလို့ရပါပြီ အားလုံးသောယောဂီပေါင်းစုံကလည်းတရားချပြီးတဲ့နောက်ကိလေသာမှုများမြူရမရှိပိစီယမန္တမယအလုံးစုံသိတော်မူသောမြတ်စွာဘုရားရှင်၏ဂုဏ်တော်စင်ရေကိုပယ်ပြောင်းချမ်းသာကိုပေးစွမ်းစေတတ်သောတရားတော်ရဲ့ဂုဏ်တော်မြတ်စွာဘုရားတခင်ကိုရုဏာကြီးဟောကြားဆုံးမတော်မူခဲ့သောဆုံးမဓမ္မဒေသနာတော်တို့ကိုဒီနေ့တိုင်အောင်မပြောင်းရမပြည့်ရအောင်ထိမ့်သိမ်းဆောက်ရှောက်တော်မူကြကုန်သောအင်္ဂါဝစီပြည့်မြတ်တို့ရဲ့ဂုဏ်တော်တွေကိုအာရုံပြုပြီးတော့သုံးသပ်တော်မှာစင်ရင်ဒုက္ခရောက်နေကြကုန်သောတတ္တဝါတွေစင်ရင်ဒုက္ခပေါင်းလို့ကလုံးမြောက်ကြစေဖို့ကရုဏာရှိစုသစ္စာပြုကြပါစို့
တော်တော်ကိုမှကျင်နေကြကုဏတတ္တဝါတိကောင်းရုံမင်္ဂလာအဖျာရတို့နဲ့ပြည့်စုံကြပါစေခြင်းအကြောင်းကမေတ္တာစိတ်ဖြင့်ဖြန့်ကျင်ပြီးတော့မေတ္တာပို့ကြပါလို့ဆို
ခုတော်ကောင်းလို့ပြုလုပ်ထားတဲ့ဒါနတိလဘာဝနာတွေမရှိဘူးလားရှိပါရဲ့ဗျာဟုတ်ပြီအခုလူတိုင်းလည်းကုသိုလ်လည်းအားလုံးလည်းကိုစားအဲ့ဒါချီရကပိယကာရကနှုတ်ကဆက်ပြီးတော့ကပ်ပေးမယ်နော်ကပ်ပေးမယ်ဆိုတော့တော်ကောင်းလို့လည်းအားလုံးကိုတိုင်းကိုကြက်ကန့်ရတကယ်လို့မယူပေးပါခံယူပေးပါနော်အာလောလိုက်ဆိုပေးပါအရှင်ဘုရားအရှင်ဘုရားတိတော်တိတော်မတို့သည်တန်တရာဤဟူသောတန်တရာဤဟူသောအဖံပံအိုခြင်းစင်းရဲ့အိုခြင်းစင်းရဲ့နာခြင်းစင်းရဲ့နာခြင်းစင်းရဲ့တိတ်ခြင်းစင်းရဲ့တိတ်ခြင်းစင်းရဲ့အဆရှိသောအဆရှိသောစင်းရဲ့ဒုက္ခအပေါင်းတို့မှလွတ်မြောက်လို၍လွတ်မြောက်လို၍သာသနာတော်အားသာသနာတော်အားခောက်ပံ့သောအခြင်းခောက်ပံ့သောအခြင်းလူတန်းကြပါကုန်၏လူတန်းကြပါကုန်၏အရှင်ဘုရားအရှင်ဘုရားနိဗ္ဗာန်တပစ္စယဟောတုနိဗ္ဗာန်ခောက်ပံ့ဖြစ်နိုင်ကြပါစေကုန်သတည်းပါ။အာလုကာဒီရမ်းကဆူဆူကကျေးဇူးရှင်ဆရာတော်ဘုရားမကြီးရေဆက်တော်ချတရားဟောကြားတော်မူပါရှင်ဗျာ။ခေဟုံးပြီအခုတော်ကောင်းတို့နေ့စဉ်နဲ့အမြပြုလုပ်ထားတဲ့ဒါနတွေမရှိဘူးလား။ရှိပါရဲ့ဗျာ။ဒီနကုသိုလ်တွေရောမရှိဘူးလား။ရှိပါရဲ့ဗျာ။ကွာများအထုတ်ထားကြတဲ့ဘာဝနာကုသိုလ်တွေရောမရှိဘူးလား။ရှိပါရဲ့ဗျာ။ဟုတ်ပြီဒီကုသိုလ်တွေကိုဥစ္စလို့တော်ကောင်းတို့တို့တယောက်တည်းခံစားရရင်ကောင်းမလားအများတတော်ဝါတွေကိုမျှဝေရရင်ကောင်းမလားအများတတော်ဝါတွေကိုမျှဝေရအောင်ဟုတ်ပြီအများတတော်ဝါတွေကိုမျှဝေရအောင်အလုံးမိုက်ဆုံးပေးပါအရှင်ဘုရားအရှင်ဘုရားဤတော်ဤတော်မတို့သည်ဤတော်မတို့သည်ယနေ့ယခုယနေ့ယခုပြုလုပ်ရသောပြုလုပ်ရသောဒါနကုသိုလ်သောတိယသောသောတိယသောသီလကုသိုလ်သီလကုသိုလ်ကွာမြတ်အထုရသောကွာမြတ်အထုရသောဘာဝနာကုသိုလ်သည်ဘာဝနာကုသိုလ်သည်တန္တရာတိဟူသောတန္တရာတိဟူသောဝုစင်းရဲ့ဝုစင်းရဲ့ဒုက္ခအပေါင်းတို့မှဒုက္ခအပေါင်းတို့မှလွတ်မြောက်လွန်၍လွတ်မြောက်လွန်၍ပြုလုံးကြပါကုန်၏ပြုလုံးကြပါကုန်၏အရှင်ဘုရားအရှင်ဘုရားဤကောင်းမှုဤကောင်းမှုဤကုသိုလ်တို့ဤကုသိုလ်တို့ဤဖို့ပါကကိုဖို့ပါကကိုအထူးအားဖြင့်အထူးအားဖြင့်မိခင်ပါခင်မိခင်ပါခင်ကျေးဇူးရှင်တို့အား၎င်းကျေးဇူးရှင်တို့အား၎င်းဆရာသခင်ဆရာသခင်ကျေးဇူးရှင်တို့အား၎င်းကျေးဇူးရှင်တို့အား၎င်းလူတန်းကြသောလူတန်းကြသောလူရှင်တို့အား၎င်းလူရှင်တို့အား၎င်းဘီယာဝစ္စဘီယာဝစ္စဆောင်ရွက်ကြသောရှင်တို့အား၎င်းသူရှင်တို့အား၎င်းဤကျောင်းတိုက်အတွင်းကျောင်းတိုက်အတွင်းဤဝိုင်းအတွင်းဝိုင်းအတွင်းဆွေရောင်လာကြကုန်သောဆွေရောင်လာကြကုန်သောတရားနာပရိသတ်တို့အား၎င်းတရားနာပရိသတ်တို့အား၎င်းမိတော်တို့ဤမိတော်တို့ဤကောင်းမှုအဖို့ကိုကောင်းမှုအဖို့ကိုညော်လင့်တောင်းတာညော်လင့်တောင်းတာဆောင်းသားလေးရှိကြသောဆောင်းသားလေးရှိကြသောဘဝအဆက်ဆက်ဘဝအဆက်ဆက်သောစကေကြတော်သောစကေကြတော်ဤဟောင်းပါဟောင်းဤဟောင်းပါဟောင်းဘူဟောင်းဘွားဟောင်းဘူဟောင်းဘွားဟောင်းဆွေမျိုးမိတ်ဆွေတို့နေဆွေမျိုးမိတ်ဆွေတို့နေကိုယ်ဆောင်နေကိုယ်ဆောင်နေကျောင်းဆောင်နေကျောင်းဆောင်နေအိမ်ဆောင်နေအိမ်ဆောင်နေဝိုင်းချံဆောင်နေဝိုင်းချံဆောင်နေရက်ခွဲဆောင်နေရက်ခွဲဆောင်နေမြို့နယ်ဆောင်နေမြို့နယ်ဆောင်နေတောဆောင်နေသောဆောင်နာသောဆောင်နာယုတ်ကဲဆိုဘုံမဲဆိုအာကာသဆိုအစရှိသောသမ္မာဒေဝနမျက်နှာကောင်းနတ်အပေါင်းတို့အား၎င်းနတ်တို့တနည်းဂျာမင်းအား၎င်းဂျာမင်းအား၎င်းရေတို့တနည်းယမမင်းအားလကောင်ယမမင်းအားလကောင်ဤမြတ်တနည်းဤရှင်မင်းအားလကောင်ဤရှင်မင်းအားလကောင်31ဘုံ၌31ဘုံ၌ရှင်နေကျဆာရှင်နေကျဆာဤလွားကြကုန်သောဤလွားကြကုန်သောဝိနည်း
Dukhita Dukhita Tadwa Pongdu A Kudu Amya Kudu Amya Kudu Amya Kewi Nga Bangui Kudu Tadwa Pongdu Di Kamu Apugu Nidoduni Chattu Chanya Nya ya da di ti yue Ko sai na pya Jamma Chanta swa ni Tissa nya le Win le nang ja ba se gong ta di Tá.
你也抓了一个。